အဲ့ဒီအတ္တမစကားကိုပြောတဲ့အခါမှာတော့တို့ဘယ်လိုကြီးထူးထူးခြားခြားလို့ဆိုတာလည်းမဟုတ်ဘူးဘယ်လိုတို့နာနေကြသဘောတရားအတိုင်းလို့လည်းမဟုတ်ဘူးတို့အဲ့ဒီလိုမျိုးသဘောထားပါဆိုတာနာနေကြတရားအတိုင်းဆိုရင်ကိုယ်ကရှိခိုးရတာလောက်ယူတည်ရတာလောက်အဲ့လိုမျိုးလို့သဘောထားတတ်ပါတယ်သိထူးထူးခြားခြားလို့ဆိုရင်လည်းပဲတို့လက်လမ်းမမီတဲ့တို့မသိတဲ့အရာတစ်ခုစီကိုအထိတို့နာမှာပဲလို့အဲ့ဒါလို့လည်းပဲမမှတ်ပါနဲ့လို့ပြောရမှာလားအဲ့တော့တိတ်ထူးထူးခြားခြားကြီးနာမှာလည်းမဟုတ်ဘူးသာမန်တို့ကြာဘူးနာဝရှိတဲ့ဟာပဲနာမှာလည်းမဟုတ်ဘူးလို့ဆိုတာကိုဒါပြောရမှာတကယ်ကြတော့တရားဓမ္မဆိုတာဟာကျုပ်တို့ဗုဒ္ဓဟောပြောခဲ့တယ်ဆိုတဲ့တရားဓမ္မဆိုတာခင်ဗျားတို့သိနေကြတဲ့လူလောကမှာအဆောင်ဆိုတဲ့အရာတခုရှိပါတယ်လူတွေမှာမန္တန်ကိုဆောင်းတာတို့ဂါထာကိုဆောင်းတာတို့ခြေဝါကိုဆောင်းတာတို့ဓလုံးကိုဆောင်းတာတို့အင်းအိမ်ကလေးလက်ခွဲတွေကိုဆောင်းတာတို့ဆိုတဲ့ဟာမျိုးတွေဟာလူတွေမှာဆောင်းကြပါတယ်အဲ့ဒီလိုမန္တန်တို့ဓလုံးတို့ခြေဝါတို့လက်ခွဲတို့အင်းအိမ်ကလေးတို့ဆိုတဲ့ဟာတွေဟာတကယ်တော့လူကိစ္စကိုပြီးစေတတ်တဲ့အရာတွေဖြစ်တဲ့အတွက်အဲ့ဒါတွေကိုအဆောင်ကြီးလို့ပြောရပါတယ်ဆောင်းထားတဲ့ပစ္စည်းတွေဖြစ်တဲ့အတွက်အဆောင်ကြီးပေါ့ဟိုမှာလက်ခွဲကိုဆောင်းထားမဲ့ဆိုရင်အော်တရားယုံရင်ဆိုင်တဲ့အခါမှာဖြစ်စေသို့မဟုတ်ကိုလူတော်သူတော်ကိုတိုးပြီးဝင်ရတော့မယ့်အခါမှာဖြစ်စေကိုမျက်နာပွင့်အောင်ကိုအကျိုးပြည့်စည်အောင်ဆိုပြီးတကလားအဲ့ဒီပစ္စည်းကိုဆောင်သွားရတဲ့အရာဖြစ်တဲ့အတွက်အဲ့ဒီပစ္စည်းကိုအဆောင်ပစ္စည်းလို့ဒီလိုခေါ်ရတာအဲ့ဒါလို့အဆောင်ပစ္စည်းလို့အဲ့ဒါကိုခေါ်တယ်လို့ခင်ဗျားတို့တရားဆိုတဲ့အရာတော့ဖြင့်ကျုပ်တို့ဗုဒ္ဓကပေးခဲ့တဲ့အဆောင်တကအဆောင်နဲ့ပါအကောင်းဆုံးအဆောင်ဗုဒ္ဓပေးခဲ့တဲ့အဆောင်ပေါ့အဲ့လိုအဆောင်ဖြစ်တဲ့အတွက်ခင်ဗျားတို့ကျင့်သုံးရမယ့်ကုကျင့်တိတ်္ခာအနေထားတွေကိုဘုရားအနေပြီးတော့ဓမ္မလို့ပြောခဲ့ပါတယ်ဓမ္မဆိုတဲ့စကားကဓရမဆိုတဲ့စကားပါပဲဓရမဆိုတဲ့ဓရတာဓမ္မပစ္စည်းဆိုတဲ့ဟာအနေပြီးတော့ဓရမလို့ဖြစ်ပြီးဓရမအနေပြီးတော့ဘာဂရဏံလေးနဲ့ခေါ်လိုက်တဲ့အခါမှာတော့ဓမ္မလို့ဖြစ်သွားတဲ့ပုံပါအဲ့ဓမ္မဆိုတဲ့အရာအနေတိပဲပြီးပါလို့ဆိုရင်အဲ့ဓမ္မကဘာလို့မသိဘူး။ဩဘာသာတရားဟောလို့တို့ကတရားနာတာပဲဆိုပြီးတော့တရားတာနာပြီးတော့အဲ့တရားဆိုတဲ့အရာလည်းဘယ်လိုဖြစ်လာတာမှမသိဘူး။တကယ်ကတော့ဓမ္မဆိုတဲ့အရာတကယ်ပြန်လိုက်လို့ရှိရင်တရတာဓမ္မပစ္စည်းဖြစ်တဲ့အတိုင်းသူကအဆောင်လို့ပဲအတိတ်ပဲရောက်ပါတယ်။အဲ့တော့ခင်ဗျားတို့တရားဆိုတဲ့ဗမာကပြောပြောနေတဲ့စကားတောင်မှတရားဆိုတာလည်းပဲတရားဆိုတဲ့စကားနေလာတာပါတရားဆိုတာလည်းတရားဆိုတဲ့တည်ငင်းကနေလာတာပါတရားနေပြီးတော့တရားနေပြီးတော့ဗမာကရာခောက်ကိုရှာမလိုက်တော့တရားပေါ့တရားနေပြီးတော့ဓာတွေးကိုလည်းပဲဗမာကဓာတ်ထိုက်ကိုလည်းပဲဓာတ်ထိုက်တာမခေါ်ပဲနဲ့တောင်းမှုကခေါ်တော့တရားနေပြီးနောက်တော့တရားလို့ဖြစ်လာတာလို့ဒီလိုပြောရမယ်တရားဆိုတဲ့ဗမာစကားနဲ့ပါဠိစကားဓမ္မဆိုတဲ့စကားဟာတခုတည်းသောစကားဖြစ်တယ်ဒေသတွေပြောင်းသွားလူတွေပြောင်းသွားလို့အတန်တွေပြောင်းသွားပြီးတော့ဒါဖြစ်နေတဲ့အရာလို့တရားဆိုတဲ့အရာနဲ့ဓမ္မဆိုတဲ့အရာအတူတူဖြစ်တယ်အဲတော့ဓမ္မဆိုတဲ့အရာကိုသိမှတရားဆိုတဲ့အနေအထိပဲလည်းသိမှဆိုတော့ရှင်းကားတော့တရားဆိုတာဘာပြောတာတုံးလို့ပြောရင်တရားပေါ်လို့ဒီလိုမျိုးလိုပဲပြောတတ်ကြတယ်တရားကိုနောက်ထပ်အ내မခွင့်တတ်ဘူးအမှန်တည်းကတော့တရားကိုအ내ခွင့်မယ်ဆိုရင်ဩအဆောင်ပစ္စည်းလို့အတိပဲရတဲ့ဟာပါလားလို့ဒီလိုပြောရပါတယ်ဟောဆိုတရားကတရားလာတာတရားလည်းပဲဓရာကလာတာဓရာကလည်းပဲဓရာကလာတာဓရာကလည်းပဲဓရမကလာတာဓရမဆိုတာဓမ္မကိုပြောတာဆိုတော့ဓမ္မနဲ့တရားနဲ့ဟာအတူတူလို့ဆိုတော့ဓမ္မဆိုတာဘာလို့ဆိုတော့အဆောင်လို့ထိတယ်ရတယ်။ဘာဆောင်လုံးလို့မေးရင်ခုနပြောခဲ့တဲ့ဒါလုံးဆောင်တာတို့အင်းအင်းကလေးလက်ဖွဲ့ဆောင်တာတို့ခြေဝါဆောင်တာတို့ဆိုတဲ့ဟာတွေလို့ပေါ့။ဒါတွေကဘာဖြစ်လို့ဆောင်ရတာတုံးလို့ဆိုရင်ကိစ္စပြီးအောင်လို့ဆောင်ရတာ။ကိုယ်ကိစ္စတစ်ခုကိုရင်ဆိုင်နေရပြီအသေးတုံဟူတုံရင်ဆိုင်နေရပြီလို့ဆိုရင်အဲ့ဒီကိစ္စပြီးပြီးဖို့အောင်မြင်ဖို့ရတာတည်းဆိုရင်ဘယ်ဆောင်မလေးများငါဆောင်သွားရပါမလဲဟဲ့ဆိုပြီးတော့ဆရာတို့တမားတို့ကြီးကိုကပ်ပြီးတကလားအဆောင်ကိုဆောင်ရတယ်အဲ့ဒီလိုမျိုးလိုပဲဒါဘုရားကပေးခဲ့တဲ့အဆောင်ကတော့ဖြင့်ဓမ္မပဲပေါ့
မင်းတို့အင်းဆောင်ညမာသလက်ဖွဲ့ဆောင်ညမာသကာထာမန္တန်ဤဆောင်ညမာသတကယ်ကတော့မင်းတို့ကိုချင်းတိတ်ခါကိုဆောင်ကြဆိုပြီးတော့ဘုရားနေပြီးတော့ပြောသွားတာပါဒါကြောင့်မလို့တရားဆိုတာဘာလို့လို့မေးရင်တရားဆိုတာကိုချင်းတိတ်ခါတွေပြောတာပဲလို့ဒီပြောရမှာပေါ့အဲအဲ့ကိုချင်းတိတ်ခါတွေဟာဒါဖြင့်ခုနစကားအရာပြောလိုက်လို့ရှိရင်ဘာတွေလုံးလို့မေးလို့ရှိရင်အဆောင်နေမင်းတို့ဆောင်ထားမယ့်အဆောင်တွေကိုဒါပြတာကိုချင်းတိတ်ခါတွေဆိုတာကိုချင်းတိတ်ခါတွေကမင်းတို့ဆောင်ထားမယ့်အဆောင်ဖြစ်တယ်မင်းတို့ဆောင်ထားမယ့်အဆောင်ဟာတော့ဖြင့်ကိုချင်းတိတ်ခါဖြစ်တယ်လို့ဒီလိုပြောတယ်လို့မှတ်ပါအဲ့တော့အပြင်ပတ်ပစ္စည်းတစ်ခုခုမဟုတ်တော့လဲကိုဆောင်ရတဲ့ဟာလို့တဲမသိကျင်တတ်ဘူးပေါ့ဥပမာလက်ဖွဲ့တို့ဂါထာမန္တန်တို့ဆိုတာဆောင်မယ်ဆိုရင်တော့လက်ဖွဲ့တို့ဂါထာမန္တန်တို့ကအပြင်ပတ်ပစ္စည်းပဲအပြင်ပတ်ပစ္စည်းဖြစ်တဲ့အတွက်အဲ့ဒါကိုဆောင်တာတော့ဧကထဲထဲဆောင်ပါမလားပိုက်ဆံရေးထဲထဲဆောင်သွားမလားတို့မို့ခေါင်းထဲထည့်ပြီးတော့ပဲသဒုံထဲတို့သပင်ထဲတို့ထည့်ပြီးဆောင်သွားမလားအဲတို့မို့လိမ့်ချဲပြီးတကလားကိုကိုပေါ်မှာအဲဆောင်သွားမလားအဲ့ဒီလိုမျိုးလို့ဆောင်ကြတာပေါ့အခုခင်ဗျားတို့တရားဆောင်လာကြတော့ကိုကနေပြီးတော့ဟာသပင်ထဲထည့်ဆောင်သွားလို့လည်းမဖြစ်ဘူးကိုကလေပင်ဆွဲပြီးဆောင်သွားလို့လည်းမဖြစ်ဘူးဧကထဲထည့်ဆောင်သွားလို့လည်းမဖြစ်ဘူးဆိုတော့ဒါအဆောင်ဆိုတာဟုတ်ပါမလားလို့စိတ်ထဲကနေထင်ကျင်တတ်တယ်အမှန်ကတော့လူတွေကပ်ပြီးဆောင်သွားရမယ်အရာဖြစ်ဆိုကြပါစို့မတရားတာတွေကိုရှောင်တယ်လို့ဆိုတဲ့တရားကလေးကိုကိုကနေပြီးတော့ထောင်ထားမယ်ဆိုရင်ကို့အနေနဲ့အာသူများအသက်ဆိုတာတွေဟာတိုက်ရင်တော့မတရားဘူးမတတ်တာကိုငါထောင်မယ်သူများပစ္စည်းခိုးမယ်ဆိုဖြင့်မတရားဘူးမခိုးတာကိုငါထောင်မယ်သူများကိုလိမ်ရင်ဖြင့်မတရားဘူးမလိမ်ဘူးဆိုတာကိုငါထောင်မယ်သူများသာသာမယားမယားတွေကိုမှားရင်ဖြင့်ဒါမပြည့်မြတ်ဘူးအဲ့လိုဆိုမမှားတာကိုငါထောင်မယ်ဆိုဒီလိုဆောင်ရမှာဒါရီအကျင့်သိက္ခာတွေပဲအဲဒါကလေးသာလားလို့ဆိုတော့ဒါကလေးသာတော့မကဘူးဒါကတော့အစဆုံးလူတိုင်းလည်းသိပြီးသားဖြစ်တဲ့အရာကလေးကိုကျုပ်တော့ပြောကျုပ်တို့ကပြောလိုက်တာပါဒါတီလအဆောင်မပြောပါဘူးအဲအဲ့ဒီတီလအဆောင်ကလည်းပဲဒါဘုရားကပေးခဲ့တဲ့ဓမ္မပဲပြောလို့ဆိုဘုရားကပေးခဲ့တဲ့အဆောင်ပဲခင်ဗျားတို့ကအဲ့ဒီအဆောင်ကလေးကိုဆောင်သွားသမ်းမလားအဲ့ဒီအဆောင်ကလေးကိုဆောင်သွားမယ်လို့ဆိုရင်ကတော့ဒီအဆောင်ဆောင်တဲ့အတွက်ခင်ဗျားတို့ကိစ္စတွေအတော်ပြီးကုန်ပါလို့ဒီလိုပြောရမယ်လူအနော်ဒီကိုချင်းသိက္ခာဆိုတဲ့အရာကလေးဟာသိအရေးကြီးတယ်လို့ပြောရမယ်လူတယောက်ကလူတယောက်ကိုအကဲခတ်နေတယ်ဆိုတာဘာဒီအကဲခတ်နေတာတော့လို့မေးလို့ရှိရင်ကိုချင်းသိက္ခာတွေကိုအကဲခတ်နေတာလို့ပြောရမယ်လူတွေကလည်းပဲလူတွေဟာတယောက်ကိုတယောက်ပေါင်းကြအတင်းကြတော့မယ်လို့ဆိုရင်အကဲလေးတွေခတ်ပြီးပြီးပေါင်းကြအတင်းကြတာလူတယောက်ကလူတယောက်ကိုဆက်ဆက်တဲ့အခါမှာအကဲမခတ်ဘဲနဲ့ဆက်ဆံတယ်ဆိုတာမရှိဘူးလို့ပြောရမယ်အ ਨੇ ဆုံးကို့မိဘကကိုသားသမီးကိုတောင်းမှသူ့မွေးထားတဲ့သားသမီးကိုတောင်းမှသူအကဲခတ်နေတာပဲနေ့စဉ်နေ့အမြအကဲခတ်နေတာငါသားရဲ့မျက်နှာရိပ်ကဘယ်လိုလဲငါသမီးရဲ့မျက်နှာရိပ်ကဘယ်လိုလဲငါသားသမီးရဲ့လက်ချေဟန်ပန်းကဘယ်လိုလဲလို့ဆိုတာသူအကဲခတ်နေတယ်အဲ့ဒီအကဲခတ်တာကဘာတွေခတ်တာလို့များထင်တုံးတကယ်ကတော့သူများကိုချင်းတိတ်ခါမှကောင်းရဲ့လားသူကိုချင်းတိတ်ခါများမကောင်းနေဘူးလားမကောင်းနေတာမဖြစ်သေးတော့မကောင်းမှုစီကိုဥတည်နေဗလားလို့ဆိုတာမျိုးအကဲခတ်တာနော်သားသမီးလှုပ်တဲ့သူကလည်းပဲမိဘလှုပ်တဲ့သူကိုဒါတို့မိတို့ဖေပဲဆိုပြီးကြလားဘာအကဲမှမခတ်ဖဲမြန်နေတယ်လို့မအောင်မိနဲ့အကဲခတ်နေတာပဲငါတို့ဖေကကိုချင်းတိတ်ခါမြန်ကောင်းရဲ့လားငါတို့ဖေကကိုချင်းတိတ်ခါမြန်တခါတော့မကောင်းနေဘူးလားကိုချင်းတိတ်ခါကောင်းဖို့စီကိုမြန်ဥတည်နေရလားမကောင်းဖို့စီကိုမြန်ဥတည်နေလားလို့ဆိုတာမျိုးအကဲပဲခတ်နေတာပဲအဲ့ဒီအကဲခတ်တာတွေကဘာတွေခတ်တာတော့ဆိုရင်ဒီကိုချင်းတိတ်ခါကိုခတ်နေတာအနည်းဆုံးမိဘလုပ်တဲ့သူကသားသမီးကိုကိုကျင့်တိတ်ခါပြက်ပြီးကို့အပေါ်မှာမပြက်သေးဘူးတခြားမှာပြက်ပြီးဆိုရင်တော့မှအာဒီကောင်တော့ခက်ပြီးဆိုတာမျိုးနဲ့သူ့တံခိုးကိုလျှော့ချရတာမတတ်နိုင်တော့ဘူးဆိုရင်သားသမီးလုပ်တဲ့သူကလည်းမိဘအပေါ်မှာအကဲခတ်နေတာဆိုတော့တကယ်လို့များမားတာတွေ့တယ်လို့ဆိုလို့ရှိရင်တော့အဲ့ဒါအတွက်မိဘကိုလည်းတံခိုးလျှော့ချတာပဲအဲ့ဒါလိုပဲတသိန်းတရာသာဆိုရင်ကတော့မပြောနဲ့တော့ဘော်လေကို့မိဘနဲ့ကို့သားသမီးတောင်မှအရင်ဆုံးလူတွေတောင်အကဲခတ်နေတယ်လို့ဆိုရင်တော့တသိန်းတယောက်ကိုသာကိုကပေါင်းရတော့မယ်လို့ဆိုရင်ချင်းဒီသူဟာကိုချင်းတိတ်ခါမှကောင်းရင်လားလို့ဆိုတာမျိုးအမြဲအကဲခတ်နေတာတကယ်လို့ပြန်ကိုချင်းတိတ်ခါမကောင်းဘူးလို့သိရင်ကတော့သူ့နဲ့ကိုနဲ့ပေါင်းတင်ရတဲ့အခန့်ကဏ္ဍကိုလျှော့ချပြစ်လိုက်တာအဲဒါကလေးကိုပေါ့ပေါ့တန်တန်မထားပါနဲ့လို့ဒီလိုပြောရမယ်ဒါကြောင့်မလို့အဲဒီလိုအကဲခတ်တယ်လို့ဆိုတာသူ့ကိုချင်းတိတ်ခါကိုရှိမှရှိရလားကိုချင်းတိတ်ခါနဲ့ညော့နေသလားကဲမရှိရင်ဘာဖြစ်ဖို့လဲရှိရင်ဘာဖြစ်ဖို့လဲလို့ဆိုရင်ကိုချင်းတိတ်ခါမရှိတော့ဘူးလို့ဆိုလို့ရှိရင်ကိုနဲ့ဆက်ဆံရေးမှာလျှော့ရမယ်ကိုချင်းတိတ်ခါမရှိတဲ့သူတွေရဲ့အခန်းကဏ္ဍမှာပဲသူ့ကိုကတ်ထားရမယ်ကိုချင်းတိတ်ခါရှိတဲ့သူဖြစ်တယ်လို့ဆိုလို့ရှိရင်တော့သူနဲ့ကိုနဲ့ဆက်ဆံရေးမှာတိုးရမယ်ပြင့်ရမယ်
တကယ်ကိုကျင်းတိတ်ခါကောင်းတဲ့သူတွေကိုနဲ့ဆက်ဆံရမယ့်သူတွေလည်းမှာပဲသူ့ကိုတခါလည်းထည့်ထားရမယ်ပေါ့ဩအဲ့ဒီလိုမျိုးလိုအရေးကလည်းပဲချက်ချင်းယူတာလို့ပြောရမှာပေါ့သူမကောင်းဘူးလို့သိရင်မကောင်းတာမကောင်းဘူးလို့သိတာနဲ့အမျှဩကိုမိတ်ဆွေတင်းနေတာနေပြီးသူ့ကိုမှိန်ကြည့်လိုက်တာလို့ပြောရမှာပေါ့သူကောင်းနေတာတိရပြန်ရင်လည်းကောင်းနေတာတိတာလည်းရောကိုမိတ်ဆွေစီးရင်လည်းမှတခါလင်းပေးလိုက်တယ်လို့ပြောရမှာပေါ့အဲသူမကောင်းရင်မကောင်းတယ်လို့ကိုကလည်းလျှော့သွားတာသူကောင်းရင်ကောင်းတယ်လို့ကိုကလည်းတိုးလာတာလို့ဒီလိုပြောရမယ်ဒါချက်ချင်းအရေးကြီးပါလို့ပြောရမှာပေါ့ဒါကြောင့်ကိုရင်တိတ်ခါတိတ်အရေးကြီးတယ်ပေါ့အဲ့ဒီကိုရင်တိတ်ခါဆိုတာဘာတုံးလို့မေးတော့အဆောင်ပစ္စည်းတွေကတခုပဲလို့ပြောရမယ်ကိုဆောင်မယ်ပစ္စည်းတွေကအင်းမဆောင်မိလို့ဘာမှတိတ်ဖြစ်မှာမဟုတ်ဘူးလက်ခွဲမဆောင်မိလို့ဘာမှတိတ်ဖြစ်မှာမဟုတ်ဘူးကာရမန္တမဆောင်မိလို့ဘာမှသိဖြစ်မှာမဟုတ်ဘူးဓာလုံးမဆောင်မိလို့ဘာမှသိဖြစ်မှာမဟုတ်ဘူးခုနလူဆောင်စရာအကျင့်သိခါလောက်ကိုမဆောင်မိရင်တော့ဟောချက်ချင်းကိုယ်ကသာသမီဖြစ်နေတယ်ဆိုကိုမိဘကကိုယ်အချင်းချော်တော့မယ်ကိုကမိတ်ဆွေဖြစ်တယ်ဆိုရင်ကျန်တဲ့မိတ်ဆွေတွေကလည်းကို့ဘောမှာအချင်းချော်တော့မယ်အဲ့ဒီလိုကိုကအကျင့်ကောင်းနေတဲ့ဆောင်စရာကိုအပြည့်ဆောင်ထားနေတယ်ဆိုရင်တော့ကိုနဲ့တသိန်းတရားသာလည်းကို့ဘောမှာတခါလေမိတ်ဆွေဖြစ်နေတိုးလာတော့မယ်ကိုမိဘလုတ်တဲ့သူတို့သားသမီးလုတ်တဲ့သူတို့ဆိုတဲ့သူတွေကလည်းပဲကို့ဘောမှာပို့ပြီးတကလားသူတို့ရဲ့မိတ်ဆွေဖြစ်နေသူတို့နာမှာကတ်ထားတော့မယ်ဆိုလိုတာကတော့ချက်ချင်းတခါတည်းရစရာရှိတာလည်းပဲအကျိုးဖြစ်နေရစရာရှိတဲ့အပြည့်လည်းပဲအပြည့်ဖြစ်နေရမဆောင်မဆောင်သလိုအဆောင်ရော့ရင်ရော့သလိုအပြည့်ရအဆောင်တိုးရင်တိုးသလိုအကျိုးရလို့ဒီလိုပြောရမယ်အဲဒီလိုဖြစ်တဲ့အတွက်ဒီအဆောင်ပစ္စည်းဆိုတဲ့ကိုချင်းတိတ်ခါဟာတိတ်အရေးကြီးပါတယ်လို့ဒီလိုပြောရမယ်အဲ့တိတ်အရေးကြီးတဲ့အဆောင်ပစ္စည်းကိုအဆောင်ပစ္စည်းမှမသိဘူးအဲ့ဒီတိတ်အရေးကြီးတယ်လို့ဆိုတဲ့ကိုချင်းတိတ်ခါကိုတရားလို့တော့သိပါတယ်တရားလို့သိပေမဲ့လို့လည်းပဲဒါဘာသာရေးဆိုင်ရာအပိုင်းကတရားလို့သာသိတာပဲတကယ်တို့လူမှုရေးဆိုင်ရာအပိုင်းမှာတို့လူမှုတွေတဦးနဲ့တူပေါင်းသိတဲ့အခါမှာအဆောင်ကြီးပါလားလို့ဆိုတော့စကားလုံးကလည်းပဲအဆောင်လို့မပြောဘဲနဲ့တရားလို့ပဲပြောတာဆိုတော့အဆောင်မှမသိဘူးဒါတကယ်အဆောင်ပါခင်ဗျားတို့ဘယ်သူတွေနဲ့ပေါင်းရတင်းရတင်းရဒီဆောင်ပစ္စည်းများတော့ခင်ဗျားတို့ကိုကနေပြီးကွာမသွားကြပါစေနဲ့လို့ဒီလိုပြောရမယ်ဒီဆောင်ပစ္စည်းများခင်ဗျားတို့ကိုကနေကွာသွားပြီလို့ဆိုရင်တော့ခင်ဗျားတို့တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့အခုခေတ်စကားနဲ့ပြောရင်မြောင်းနေကိုပဲခင်ဗျားတို့မိတ်ဆွေတွေကချပစ်တာကိုခံရပါလိမ့်မယ်ခင်ဗျားတို့ဘဝတွေကကျင်းသွားကြပါလိမ့်မယ်မြောင်းသွားကြပါလိမ့်မယ်လို့ဒီလိုပြောရမှာဒါအဲ့ဒီလိုမျိုးလို့ဘဝတွေငယ်မသွားရနှောင်းမသွားရကျင်းမသွားရမသွားရမြောင်းမသွားရသေးအောင်ဒီအဆောင်မူပြည့်ပြည့်ဝဝဆောင်ကြပါဒီအဆောင်မူဒါပြည့်ပြည့်ဝဝဆောင်ကြမယ်ဆိုရင်ခင်ဗျားတို့ဘဝတွေကဘယ်လိုမှသေးသွားငယ်သွားတာမျိုးမဖြစ်ဘဲနဲ့ကြီးသွားမြင့်သွားတာမျိုးပဲဖြစ်နေပါလိမ့်မယ်လို့ဒီလိုပြောရမယ်ဒါကြောင့်အဆောင်ပစ္စည်းလို့ဆိုတဲ့အရာဟာတော့ဖြင့်ခုတခြားတွေလို့သာသနာ့ဘကနေပြီးတော့တလွဲလွဲတမားမားနဲ့ပြောထားတာတွေကိုအမျိုးမျိုးခင်ဗျားတို့ကမှတ်သားပြီးတော့ဆောင်ခြင်းနေကြမယ်အသာတကယ်ကျုပ်တို့ဖျားဆိုတဲ့ကိုကိုရတဲ့ပုဂ္ဂိုလ်အရင်အမြင့်ဖြစ်တဲ့ပုဂ္ဂိုလ်ကြီးကညွန်ကြားထားခဲ့တဲ့အဆောင်ကျုပ်တို့ရဲ့ဆရာသမားတွေကလည်းပဲအဆောင်မှန်တိတိထင်ထင်ရလို့ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေခင်ဗျားတို့ကိုဓမ္မတွေကိုပေးထားခဲ့တယ်အဲ့တော့အဲ့ဒီဓမ္မတွေဟာဩတို့ဘို့တို့ဘွားတို့ဆရာတို့သမားတွေကလည်းပဲတို့ပေးခဲ့တဲ့အဆောင်ဒီဆောင်ဟာတို့အသေးနှလုံးမှာတို့ရင်နဲ့အပြည့်တို့ဆောင်ထားမှပဲသိမြင်လိမ့်မယ်ဒီအဆောင်ကနေတော့ဘယ်နည်းနဲ့မှတို့လျှော့မကြအောင်ဘယ်လိုသေးဖွဲတဲ့အကြောင်းကလေးပဲရှိနေနေဘယ်လိုကြီးမားတဲ့အကြောင်းကြီးပဲရှိနေနေဒီဆောင်တော့တို့ကနေပြီးတော့မေ့ပြီးတော့တောင်မှချပြလိုက်တာမျိုးမဖြစ်အောင်ဆောင်ထားဖို့လိုအပ်တယ်လို့ဆိုတဲ့အကြောင်းကိုခင်ဗျားတို့ကနှလုံးသွင်းကြပါဒါဟာတရားဓမ္မအတွက်ခင်ဗျားတို့ကိုပြောနေတာမဟုတ်ပါဘူးခင်ဗျားတို့ရဲ့လူမှုဘဝကြီးဝါမှုမြင့်မြတ်မှုငြိမ်းချမ်းမှုအတွက်ပြောနေတာလို့ဒါခင်ဗျားတို့ကမှတ်ပါတကယ်လို့များခင်ဗျားတို့ကဒီဆောင်မူတာလွတ်ချပြီးတကလားသင်ယာမြင်ယာတွေကိုလောက်ကြမယ်လို့ဆိုရင်တော့ခင်ဗျားတို့ကဒီအဆောင်ခင်ဗျားတို့ကိုကကြသွားတာနဲ့အမျှခင်ဗျားတို့ရဲ့အဖေအမေဆိုတဲ့သူတွေကိုယ်တိုင်ဖြစ်စေခင်ဗျားတို့ရဲ့သားသမီးဆိုတဲ့သူတွေကိုယ်တိုင်ကဖြစ်စေဒါအရင်ဆုံးလူတွေနော်အဲ့ဒီသူတွေကတောင်ခင်ဗျားတို့ဘောမှာချော့ချပြစ်ကြပါလိမ့်မယ်ခင်ဗျားတို့ကိုမြောင်းနေကိုမတိမတာကနေတိတိတာတာအထိချပြစ်ကြတာကိုခင်ဗျားတို့ခံရပါလိမ့်မယ်အဲ့တော့ဒီအဆောင်ဟာတိတ်လက်တွေ့မျက်တွေ့ကြတဲ့အဆောင်ဖြစ်ပါတယ်ကျုပ်တို့ဖျားကပေးတဲ့အဆောင်အဲ့ဒီအဆောင်ကိုခင်ဗျားတို့ကဆောင်ကြပါဒီဆောင်ကိုပဲကျုပ်တို့ဖျားကနေပြီးတော့အဆောင်ပစ္စည်းဖြစ်နေပေးခဲ့တာဖြစ်ပါတယ်လို့ဆိုတဲ့အကြောင်းဟောတာပထမဆုံးခင်ဗျားတို့အဆောင်နဲ့ဆက်ပြီးတော့ကျုပ်တို့ပြောပါတယ်ဒါပြင်ဆောင်စရာပစ္စည်းကဒီတစ်ခုတည်းသာလားလို့မေးတဲ့အခါကျတော့ဒီတစ်ခုတည်းမကပါဘူးတခါပဲအဲ့ဒီဒီလိုအဆောင်ကလေးကိုတော့ဒါတိလလို့ဒီလိုပြောပါမယ်
ဒီတီလာလည်းပဲတီလာကလေးတွေညို့တို့ကနေနေတာမဟုတ်ပဲနဲ့ဒီတီလာမှလည်းအဆင့်နောက်ထပ်ထပ်ပြီးမြင့်ရပါမယ်အဲ့ဒီတီလာကိုအဆင့်မြင့်လိုက်တဲ့အခါကျဘာလို့ဖြစ်လာမလဲလို့ဆိုလို့ရှိရင်တော့ဖြင့်တမာတိတို့ပညာတို့ဆိုတာမျိုးပေါ့တမာတိဆိုတာဘာလို့ဆိုရင်ကိုတကယ်တမ်းကျင့်သုံးရမယ်လူမှုတွေရဲ့ကိုကျင့်တရားတွေကိုမြင့်ထက်မြင့်မြင့်လာအောင်အတွက်အဲတခါလေကြာဆုံးတာမျိုးမဖြစ်ရလေအောင်အတွက်တတိထားတယ်တကယ်လို့များမိမိရောရောဖြစ်သွားလို့တလွဲတချော်ဖြစ်နေကြာဆုံးသွားတာမျိုးကြုံလို့ရှိရင်ဒါဟုတ်တော့ဖြစ်ချက်ချင်းကြာမှန်းသိတဲ့အချိန်မှာပြန်ပြင်းတယ်အဲအဲ့ဒီလိုမျိုးလို့လောက်တာတွေကိုဒါတမာတိလို့ဒီလိုပြောပါမယ်တိလပရိဘာဝိတလို့ခေါ်တယ်တိလတွေကိုအထက်ထက်ပွားများတယ်ဆိုလို့ဆိုတဲ့တမာတိပါခုနကပထမဆုံးအစဆုံးအဆောင်ကိုကြာဆုံးတယ်လို့ဆိုရင်ကြာဆုံးတာကိုချက်ချင်းတခါတည်းပြင်းစင်တယ်အဲ့ဒီကဲလို့မကြဆုံးသေးဘူးလို့ဆိုလို့ရှိရင်မကြဆုံးသေးပဲနဲ့ဆက်ပြီးကောင်းနေတဲ့ဟာကိုစတဲ့တကူတိုးပြီးကောင်းသူကနေပြီးတော့စောင့်ရှောက်တယ်အဲ့ဒီလိုမျိုးလိုနေတဲ့ထိုင်တာအဲ့ဒီလိုမျိုးနေတဲ့ထိုင်တဲ့နီလန်းကိုတော့တမာတိလို့ဒီလိုခေါ်ပါတယ်တမာတိဆိုတာတကယ်ကြတော့တခြားကြီးမဟုတ်ပါဘူးစိတ်ကိုဘယ်မှမတွားအောင်ဘယ်မှမပြေးလွှားအောင်ကျင့်သုံးနေတာလောက်ကိုတမာတိလို့ပြောတာမဟုတ်ပါဘူးကိုဆောင်ထားတဲ့ပြင်မဆောင်ထားတဲ့ကိုချင်းတိတ်ခါကလေးကိုပြတ်သွားရင်ချက်ချင်းပြင်တယ်ကောင်းနေလို့ရှိရင်ဆက်တဲ့တဘိုးတိုးပြီးတော့နောက်တစ်ချိန်အထိဆက်ကောင်းနိုင်အောင်အတွက်သူလုံမန်းနေအဲ့ဒီလိုမျိုးလှုပ်တဲ့လုပ်ငန်းကလေးကိုအစာပြုတာကိုဒါတမာတိလို့ဒီလိုပြောပါတယ်အဲ့ဒီတမာတိဟာလည်းပဲမြတ်စွာဘုရားကအဆောင်လို့ဆိုတာမျိုးကိုသူ့တပည့်သားဖြစ်တဲ့ခင်ဗျားတို့တွေကျုပ်တို့တွေကိုဆုံးမခဲ့ပါတယ်အဲ့တော့ခင်ဗျားတို့ကလည်းပဲအော်တို့ဆောင်ရမယ့်ပစ္စည်းဟာပထမဆုံးကတော့တို့ကိုချင်းတိတ်ခါနောက်တို့ကိုချင်းတိတ်ခါပြက်ပြားရင်ချက်ချင်းပြင်တာမျိုးတို့ကောင်းမွန်နေတယ်ဆိုရင်စတဲ့တဘိုးတို့ကောင်းအောင်လို့ဆိုတာမျိုးတို့လောက်တာတွေဟာဩတို့ဒုတိယအဆောင်ပါလားဒါပြောတော့ပေါ့ပါအောင်နောက်ဒုတိယအဆောင်လည်းပဲတင့်တန်သလောက်အထိလူတွေဆောင်တတ်ကြပါတယ်ပထမအဆောင်လည်းတင့်တန်သလောက်အထိလူတွေဆောင်တတ်ကြပါတယ်တင့်တန်သလောက်အထိဆိုတာကတော့အတော်ကြီးကိုကြီးမကြုံသေးခင်တက်လုံကောင်းတဲ့သဘောမျိုးလောက်ပေါ့လေဆိုလိုတာကတော့ဖြင့်အဲမှားဖို့ယွင်းဖို့ဖောက်ဖျက်ကျူးလွန်ဖို့အထိအခြေအနေမပေးသေးတဲ့အထိသာသူတို့လုံးနေဒီအဆောင်ကိုဆောင်းနေတတ်ကြတယ်ပေါ့မှားဖို့ယွင်းဖို့ဖောက်ပြက်ဖို့ဒီအခြေအနေပေးလာရင်တော့အဲ့ဒီအဆောင်ကိုမဆောင်နိုင်တတ်ကြဘူးဒီအဆောင်ကိုလွတ်ချပြီးတကလားဒီအဆောင်ကနေပြီးတော့လွဲနေတဲ့တခြားတစ်ပါးကျင့်သုံးချက်တွေကိုပဲကြောက်သွားတတ်ပါတယ်ပြီးတော့အဆောင်นี่လွတ်သွားပြီအဆောင်မရှိတော့ဘူးလို့ပြောရမှာပေါ့အဲအများသောအားဖြင့်ဒေါသကြီးလာရင်အဲ့ဒီအဆောင်လွတ်သွားတတ်တယ်အဆောင်นี่လွတ်ကျသွားတတ်တယ်လောဘကြီးလာရင်လည်းအဲ့ဒီအဆောင်လွတ်ကျသွားတတ်တယ်လောဘတွေဒေါသတွေကြီးလာလို့ဒီဆောင်တွေလွတ်ကျသွားပြီလို့ဆိုရင်တော့ဒါအစားခံရတော့မယ်လို့ပြောရမှာပေါ့ဝန်ကျင်ရဲ့စားတာ၊ဝါးတာအဲ့ဒါကိုခံကြိတ်ချေတာကိုခံရတော့မယ်လို့ပြောရမှာပေါ့အဲ့တော့အဲ့ဒီလိုမျိုးလို့စားတာ၊ဝါးတာကြိတ်ချေတာမခံရအောင်ကတော့ဖြင့်ဒီဆောင်လွတ်ကျမသွားဖို့လိုပါတယ်အဲလူတော်တော်များများကတော့ဖြင့်ဒေါသတစ်ခုခုဖြစ်เสียကြုံလာပြီလောဘတစ်ခုခုဖြစ်เสียကြုံလာပြီဆိုရင်တော့ဒီဆောင်တွေလွတ်ကျသွားကြတာပဲများတယ်လို့ပြောရမှာဒါပေမဲ့လူလောကကြီးကလည်းပဲတော်တော်ကျယ်ပြန့်လာပြီဖြစ်တဲ့အတွက်လူလောကကြီးလည်းပဲကျယ်ပြန့်လာပုံမှန်ပြီးတော့လူအတိသူ့အတိနဲ့ပဲတိနေကြတဲ့အလျောက်တိုင်းပဲဒီဆောင်တွေကိုလည်းပဲအတော်များများတော့ဆောင်းနေမိတတ်ကြပါတယ်ဆောင်းနေမိတဲ့အတွက်ဒီဆောင်တွေအတော်များများဆောင်းနေမိတဲ့အတွက်လူတွေလည်းပဲငြိမ်းချမ်းကြတယ်လို့ပြောရမှာပါဒါလည်းဆောင်းနေသလောက်အထိလည်းပဲငြိမ်းချမ်းတာဖြစ်တဲ့အတွက်ဒါသူ့လိုငြိမ်းချမ်းတာတော့နည်းတယ်လို့ပြောရမှာပါဒီသာသနာ့ကာလမှာလည်းပဲဒီအဆောင်ကိုတော့ဆောင်းနေကြတာဖြစ်တဲ့အတွက်ဒီအဆောင်ကိုဆောင်းနိုင်တဲ့အလျောက်တိုင်းလူလောကဟာအင့်တန်တလောက်ငြိမ်းချမ်းကြပါတယ်ဒီအဆောင်นี่များများပြက်ပြားသွားပြီဆိုရင်များများမငြိမ်းချမ်းတာပဲဖြစ်လာမှာပါဒီတော့ဒီအဆောင်นี่ကိုဆောင်းနိုင်ဖို့ရံအတွက်ဆိုရင်အဆောင်ကိုတလောက်ကလေးအချက်နှစ်ချက်တည်းမပြောဘူးတီလာရယ်တမာတိရယ်ဆိုပြီးတော့အချက်နှစ်ချက်တည်းမပြောဘူးနောက်တစ်ချက်အထိပြောပါတယ်နောက်ဆုံးတစ်ချက်အထိသုံးချက်တူပြောတဲ့အခါမှာတီလာအဆောင်တမာတိအဆောင်ပညာအဆောင်ဆိုပြီးတော့အဲ့နောက်ဆုံးချက်ကတော့ပညာအဆောင်ဆိုပြီးပြောရတယ်။အဲ့ဒီပညာအဆောင်ကတော့နည်းနည်းခက်တယ်လို့ပြောရမှာ။နည်းနည်းခက်တယ်ဆိုတာဒါကလေးကိုတိကျသိကြမှာလေ။နည်းနည်းခက်တယ်ဆိုတဲ့ဟာကလေးကိုစံဝါသိတဲ့အဆင့်ထိသဘောပေါက်သွားကြသိကြမှာလေ။ဒီပညာဆိုတဲ့အဆင့်ထိသဘောပေါက်ထားခြင်းမရှိဘူး။အဆောင်တွေကတိလအဆောင်တော့ဒုဆောင်မာရဲ့။တမာတိအဆောင်လည်းဒုဆောင်မာရဲ့။ခုနပြောတဲ့အတိုင်းပေါ့လေ။တိလအဆောင်ဆိုတာကတော့ကိုယ်ကမှားရင်ကျူးလွန်ရမယ့်ဟာတွေမမှားရင်မကျူးလွန်တာဒီလအဆောင်ကိုဆောင်းနေတာပေါ့။တမာတိအဆောင်ဆိုတာကတော့ဒီမှားရင်ကျူးလွန်ရမယ့်မမှားရင်မကျူးလွန်ရမယ့်ဟာတွေကိုမမှားရင်မကျူးလွန်အောင်စောင့်တည်ပြီးတော့နေထိုင်တာ
အဲအဲ့ဒါမျိုးတကယ်လို့မှမာရင်ကျူးလွန်မိတယ်ဆိုရင်ပြည်တည်နေတဲ့ပြိုင်နဲ့ချက်ချင်းပြင်းတာဒါသမာဓိအဆောင်ပေါ့အဲ့ဒါတော့လေလုံမိတတ်ကြပါတယ်လူတွေတော်များများလုံမိတတ်ကြပါတယ်အဲ့ဒါလို့လုံမိတာလောက်တော့သာသနာ့ဘာလဲလုံမိကြတယ်သာသနာတွင်လည်းလုံမိကြတယ်အဲ့ဒါတော့ကလေးဆောင်ထားတဲ့သူကတော့ပြောမစရင်မြင့်တဲ့အရာကြီးကိုလုံခေါ်နေတဲ့အရာတစ်ခုကိုလှိမ့်တင်လိုက်ရတဲ့ဟာမျိုးလူလိုပဲအတိတ်ပဲရှိတယ်မြင့်တဲ့အရာဝတ္ထုတစ်ခုကိုလုံးဝနဲ့အရာတစ်ခုကိုလှိမ့်တင်လိုက်ရင်လှိမ့်အားရှိသေးသေး၍ထီတော့သူမြင့်တဲ့အရာကြီးအထိတက်သွားမှာပေါ့အဲ့တက်သွားပြီမလို့လည်းပဲသူ့ရဲ့ဒီကလှိမ့်တင်လိုက်တဲ့အာကုံနေတဲ့ကြိုင်နဲ့အဲ့ဒါကနေယက်နားလိုက်ပြီနဲ့ကြိုင်နဲ့သူမယက်နိုင်ဘူးဆက်လည်းမတက်နိုင်ဘူးပြန်ပြီးတော့လှိမ့်လာပြီးတော့ပြန်ကျသွားတယ်လို့သူပြောရမှာပေါ့ကိုကအမြင့်ဘက်ကြီးကိုလှိမ့်တင်လိုက်တဲ့ဒီလုံးဝနဲ့အရာတစ်ခုဟာလှိမ့်တင်အားရှိတော့ရှိတော့ကလေးပဲလှိမ့်တက်ပြီးတော့လှိမ့်တင်အားကုန်သွားပြီနဲ့ကြိုင်နဲ့ပြန်ကျသွားတယ်လို့ပဲအဲလူလည်းပဲအချိန်နေတရားရက်ကဖန်တီးလာတယ်ဆိုရင်ခုနအဆောင်ဟာလက်လွတ်ပြီးတော့ကျသွားတတ်တယ်။တီလာအဆောင်လောက်ပဲဆောင်ထားတဲ့သူ၊တမာရီအဆောင်လောက်ပဲဆောင်ထားတဲ့သူအဲ့ဒီအဆောင်နှစ်ခုပဲဆောင်မိသေးတဲ့သူကတော့ဆောင်နေတုန်းလောက်ပဲသူကမြဲပြီးတော့အချိန်နေတရားရက်ပေးလာတဲ့အခါမှာသူကျသွားတတ်ပါတယ်။အဲ့ဒီလိုကျသွားတတ်တာဖြစ်တဲ့အတွက်ဒီလိုတီလာအဆောင်ကလေးလောက်နဲ့ညှိမှွေပြီးဟိုရင်အားရပြီးမနေကြပါနဲ့။တမာတိအဆောင်ကလေးလောက်နဲ့အားရပြီးမနေကြပါနဲ့လို့ပြောတာဒီလိုပြောရမယ်။ဒီကိုရင်သိက္ခာတိလာတွေတို့တန့်စင်မာရဲ့တို့ရှိပါရဲ့လို့ဆိုတာမျိုးကလေးလောက်တင်ပြီးမနေကြပါနဲ့။ဒီကိုရင်သိက္ခာတို့ပြတ်တယ်ဆိုရင်ပြတ်တာသိပြီနဲ့တပြိုင်နဲ့တို့ပြင်တာပါပဲဆိုပြီးကလာတမာတိအဆောင်ကလေးလောက်နဲ့ပြင်တယ်ဆိုတာကလေးလောက်နဲ့လည်းပဲအားရပြီးမနေကြပါနဲ့။ဒီအဆောင်ဟာတော့ဖြင့်တကယ်အရေးကြီးပုံအကြောင်းလည်းပဲသဘောပေါက်ကြပါ။တကယ်အရေးကြီးတဲ့အလျောက်တိုင်းလည်းပဲတို့ဖြင့်ဒါဟာတော့ဖြင့်တို့တသက်အသက်ရလို့ရှိနေသေးသေး၍ထီတော့ဟောဒီဟာတော့တို့ရှိနေအောင်လုပ်အောင်မှာပဲလို့ဆိုတာမျိုးအထိသဘောပေါက်ကြပါငါတို့အသက်လောက်အရေးကြီးတယ်ငါတို့အသက်နဲ့အမျှအရေးကြီးတယ်ငါတို့အသက်သာသေးသွားတယ်တခါတည်းငါတို့အကျင့်သိက္ခာအဖြစ်မပြတ်ဘူးလို့ဆိုရင်ရှင်းရဲဆိုတာဘယ်လိုမှမဖြစ်ဘူးဟာအကျင့်သိက္ခာကတော့ပြတ်သွားတယ်အသက်ကတော့မသေးသေးဘူးလို့ဆိုလို့ရှိရင်ဒီသူအသက်မသေးသေးတာရှင်းရဲခံဖို့အတွက်အသက်မသေးနေသေးတာလို့ဒီလိုပြောရမှာပေါ့ဒါကြောင့်မလို့ဒီအကျင့်သိက္ခာဆိုတာအသက်နဲ့ထပ်တူစောင့်ရှောက်ရမယ်လို့အသက်ကိုကိုကနေပြီးတော့အထီအပါခံရတာမျိုးမဖြစ်အောင်စောင့်ရှောက်တယ်လို့ဒီကိုကျင့်သိက္ခာဆိုတာကိုအထီအပါမခံရအောင်စောင့်ရှောက်ဖို့လိုပါတယ်လို့ဒီလိုပြောရမယ်။ဒါအသက်နဲ့မျှပြီးတော့စောင့်ရှောက်အောင်ပါဗျာ။အဲ့လိုဖြစ်တဲ့ဒီအသက်နဲ့မျှပြီးစောင့်ရှောက်အောင်လို့ဆိုတာတော့တို့သိပြီ။ဒါလို့ဆိုရင်ဒီနှစ်ချက်ကိုဆောင်းတာနဲ့တို့ပြီးမလားလို့ဆိုရင်ဒီနှစ်ချက်ဆောင်းတာနဲ့မပြီးပါဘူး။နောက်တစ်ချက်ပညာဆိုတဲ့ဆောင်းစရာလေးတစ်ခုရှိပါတယ်။သီလရဲ့၊တမာတိရဲ့၊ပညာရဲ့ဆိုပြီးတော့ဒီအဆောင်သုံးခုကိုမြတ်စွာဘုရားညွှန်းခဲ့ပါတယ်။ဒီနောက်ဆုံးဆောင်ရောက်ခုရံကြရင်တော့ဖြင့်နည်းနည်းကလေးကိုအားဆက်ရပါတယ်။နည်းနည်းကလေးအားဆက်ရတာကလည်းပဲခေအခြေအနေတွေကလည်းပဲကိုယ်ဒီဆောင်သုံးခုနဲ့ဆက်လင်းလို့ပညာဆောင်ကိုတဲမပေးကြဘူးလို့ပြောရမှာပေါ့။တဲလည်းမညွှန်ပြကြဘူးပေါ့။အဲ့လိုဖြစ်တဲ့အတွက်လည်းပဲအဲ့ဒီစီအထိလူရမရောက်ကြဘူး။ရောက်အောင်တောင်လုပ်လို့မရဘူးလို့ဆိုတဲ့ဟာမျိုးအထိလည်းပဲခင်မြင်နေကြတဲ့နဲ့တူပါတယ်အဲဒါကြောင့်မလို့ပညာဆောင်ထိလူတွေတဲမဆောင်မိတတ်ကြဘူးသီလဆောင်ကိုတော့ဆောင်မိတတ်ကြပါတယ်တမာတိဆောင်ထိလည်းပဲဆောင်မိတတ်ကြပါတယ်အဲခုနသီလဆောင်နဲ့တမာတိဆောင်ဆောင်မိတဲ့သူကခုနပြောသလိုပဲမြင့်ရာရက်ကိုလုံးဝနဲ့အရာကိုလှိမ့်တင်လိုက်တဲ့အခါမှာလှိမ့်တင်အားရှိဒုံကလေးပဲလုံးဝနဲ့အရာကတက်နေပြီးတော့လှိမ့်အားလဲကုံရော့ဟောပြန်ပြီးတော့လှိမ့်ဆင်းလာတယ်ငကိုနေပဲပြန်ရောက်သွားတယ်ဆိုတာမျိုးလိုပဲအဲ့ဒီသီလနဲ့တမာတိလောက်ကတော့ဖြင့်မမြဲဘူးလို့ဒီလိုပြောရမှာပေါ့လူမာတော့ဖြင့်ခုနဒီအဆောင်လွတ်ကြသွားဖို့ရန်အတွက်အနေထားရှိတယ်ဒါကြောင့်မလို့နောက်ဆုံးပိတ်အဆောင်တစ်ခုဖြစ်တဲ့ပညာအဆောင်ဆိုတဲ့ဒီတရားကိုခင်ဗျားတို့ကနေပြီးတော့ရောက်အောင်လုပ်ကြပါလို့ဒီလိုပြောရမယ်ပညာအဆောင်ဆိုတာကဘယ်လိုဟာတုံးလို့ကျုပ်တို့ဖះကဘယ်လိုပြောခဲ့တုံးလို့ဆိုတာလေးနည်းနည်းပြောရမယ်ပညာအဆောင်ဆိုတာကတကယ်ကြတော့တစ္ဆာကိုသိတာပါပဲအရိယတစ္ဆာကိုသိတာပါပဲအရိယတစ္ဆာကိုသိတယ်ဆိုတာဘယ်လိုဟာလဲလို့ဆိုလို့ရှိရင်တို့ခုနကပြောခဲ့တဲ့တိလအဆောင်တမာတိအဆောင်တွေကိုပြက်ခဲ့ရင်ပြက်ရင်ဘာဖြစ်တယ်လဲဒါကိုကြည့်တို့တိလဆိုတဲ့ဆောင်စရာပစ္စည်းကိုလွတ်ကျသွားရင်ဘာဖြစ်တယ်လဲတမာတိဆိုတဲ့အဆောင်ပစ္စည်းလွတ်ကျသွားရင်ဘာဖြစ်တယ်လဲလို့ဆိုတာကိုသူစိတ်မှုလေ့လာခိုင်းစိတ်မှုလေ့လာကြည့်တဲ့အခါကျတော့တို့တိလဆိုတဲ့အဆောင်ပျက်စီးရင်တမာတိဆိုတဲ့အဆောင်ပျက်စီးရင်တို့ဖြင့်ဒုက္ခရောက်တာပါကလားဒီအဆောင်မရှိရင်အဆောင်မရှိတဲ့ဒီအရာလိုပဲဖြစ်သွားတာပါလားပေါ့တခိုးတွေသိုးတွေသူဖောက်ခြင်းဟာဖောက်သူခိုးခြင်းဟာခိုးအဲ့ဒီလိုမျိုးလို့သူမွေးခြင်းဟာမွေးဆိုတာခံရတယ်လို့ပဲတို့ကိုလည်းပဲသူများတွေချဲလဲခြင်းတယ်လို့ချဲလဲတာကိုခံရတာပါလား
ဒီအဆောင်မဲ့သွားရင်တို့တရေကဝင်စီးတယ်လို့လို့ဘလူးကဝင်ကြိုက်တယ်လို့လို့တစ်သေးကဝင်ချောက်တယ်လို့လို့တို့စိတ်နဲ့တို့ကိုယ်ကိုမရှိတော့ပဲနဲ့ပဝန်းကျင်ကတို့နှောက်တဲ့အတိုင်းပဝန်းကျင်ကမှွေတဲ့အတိုင်းတို့ပြင်ခံရတာပါကလားလို့ဆိုတာကိုတကယ်တော့ခံရနေတယ်အဲ့ဒီခံရတာကိုကိုကနေမြင်အောင်ကြည့်ရကိုကနေပြီးတော့အဲ့ဒီလိုခံရပုံတွေကိုမြင်အောင်ကြည့်လို့တို့အဆောင်မဲ့လိုက်ဒီနဲ့တပြိုင်နက်တို့ဘလူးတွေတရေတွေကတို့ကိုယ်တွေဝင်ပြီးတကလားနှောက်နေတာပါလားလို့ဆိုတာမျိုးအထိကိုကနေမြင်သွားပြီလို့ဆိုရင်ဖြင့်အာတို့ဒီအဆောင်ကိုတော့ဖြင့်လွတ်ကြလို့မဖြစ်ပါလားဒီအဆောင်ကိုတော့ဖြင့်တို့စနစ်တကျဆောင်ရမှာပါလားဒီအဆောင်ပြတ်လို့ဖြင့်မတော်ပါလားလို့ဆိုတာမျိုးဒီအဆောင်ပြတ်ချင်းကြောင့်ဒီတိလအဆောင်တမာတိအဆောင်တွေပြတ်ချင်းကြောင့်ရောက်တဲ့ဒုက္ခတွေကိုသူတို့သိတယ်အဲ့ဒီလိုရောက်တဲ့ဒုက္ခတွေကိုသိတော့ဒီလိုတိလအဆောင်ပြတ်ရတာတွေဟာတော့ဖြင့်မတင့်မြတ်ဘူးတမာတိအဆောင်ပြတ်ရတာတွေဖြင့်မတင့်မြတ်ဘူးတိလအဆောင်ပြတ်ချင်းကြောင့်တို့ဒုက္ခရောက်တယ်ဆိုပြီးတော့တိလအဆောင်ပြတ်တာရဲ့သူကตายရတာကိုသူကနေပြီးတော့မရှိတော့ဘူးတိလဆောင်ပြက်ချင်းကြောင့်ပြက်ရတာပုံမှာตายရတဲ့စိတ်ဓာတ်ကိုသူဖယ်ရှားပြစ်တယ်လူမာခက်တာကပြဿနာကလေးရဲ့လို့ကြုံလာပြီဆိုရင်အဲ့ဒီပြဿနာကတိလကိုပြက်မှကို့မှာတစုံတစ်ခုအကောင်းဖြစ်မယ်လို့ထင်တာမျိုးရှိမှတိလကလည်းပြက်တာဗျအဲတိလပြက်မှတစုံတစ်ခုအကောင်းဖြစ်မှာလို့ထင်တာဆိုတော့တိလပြက်ရတာကပဲအကောင်းလို့လို့တမာတိပြက်မှငါတို့လုပ်ငန်းအောင်မြင်မှာလို့ထင်တာရှိတယ်ဆိုတော့အဲ့ဒီတမာတိကပဲပြက်ရမှာလို့လို့ဟောလို့ဆိုတမာတိပြက်တာကတကယ်သူ့လုပ်ငန်းအောင်မြင်မှာတီလာပြက်မှသူ့လုပ်ငန်းအောင်မြင်မှာလို့ဆိုတော့သူ့လုပ်ငန်းအောင်မြင်တာကို तू ကရှေ့ရှုနေတဲ့အခါမှာတမာတိပြက်ဖို့တီလာပြက်ဖို့ तू ကလုပ်ပြီအဲ့တော့အဲ့ဒီတမာတိတီလာပြက်တာကဘာလို့ဆိုတော့ကောင်းတယ်လို့ထင်လို့ပဲတီလာတမာတိပြက်တာဟာမကောင်းဘူးလို့ငကောကသိနေတာကိုပြက်မှအကျိုးများမှာပေါ်လို့ဆိုတဲ့ဟာမျိုးလို့ तू ကဖြစ်လိုက်တော့ဟောတီလာတမာတိသူအကျိုးများမှာကိုကြည့်ပြီးတကလားတိလသမารီပြက်ရတာကပဲကောင်းတယ်လို့လို့အဲ့ဒီလိုမျိုးထင်တဲ့ပုံကတိလသမารီကိုဖြတ်တော်တာပေါ့အဲ့ဒီတိလသမารီဖြတ်ပြီးလို့ဆိုတဲ့အခါကျအဆောင်ကျသွားပြီလွတ်ကျသွားပြီဒီအဆောင်မျိုးလွတ်ကျသွားတာဟာလွတ်ကျသွားတာတောင်မှ तू ကနေตายာပြီးနေသေးတယ်ကောင်းမွန်တယ်လို့ तू ကနေပြီးတော့ထင်မြင်ပြီးနေသေးတယ်အဲ့ဒီလိုကောင်းမွန်တယ်လို့ထင်မြင်ပြီးနေတာတို့ตายာတာတို့ဆိုတဲ့ဟာကြီးမရှိတော့ဘူးလို့ဆိုတာဒါသမှုတရားกว่าတာလို့ဒီလိုပြောရမယ်ဆိုလိုတာကတော့ဖြင့်ခင်ဗျားတို့ကိုတစ္ဆာတရားနဲ့ဆက်လင်းပြီးတော့ကျုပ်တို့ပြောဆိုနေရတယ်လို့ဒီလိုမှတ်ပါတစ္ဆာတရားနဲ့ဆက်ပြီးတော့ပြောဆိုတာကိုပဲပညာတရားကိုဒါပြောဆိုတာလို့ကျုပ်တို့ဒီလိုမျိုးပြောလိုပါတယ်အပညာတရားကိုပြောဆိုတယ်ဆိုတာတကယ်ကြတော့ခင်ဗျားတို့ပြောခဲ့ပြီးတဲ့တိလအဆောင်တမာတိအဆောင်တော့ဒီအဆောင်นี่ပြက်ပြားတာဟာတော့ဖြင့်ငါတို့အတွက်တကယ်တမ်းအကျိုးများတာမဟုတ်ဘူးအကျိုးနည်းတာသာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုခင်ဗျားတို့သိအောင်လုပ်ကြတကယ်လို့များကိုတိလပြက်လို့ရှိရင်ဘယ်လိုဒုက္ခရောက်တယ်လဲကိုတမာတိပြက်ရင်ဘယ်လိုဒုက္ခရောက်တယ်လဲလို့ဆိုတာကိုခင်ဗျားတို့ကကြည့်လိုက်လို့ဟာတို့တိလတွေပြက်ရင်တမာတိတွေပြက်ရင်ဒုက္ခတွေတကယ်ရောက်ပါလားလို့ဆိုတဲ့အာမျိုးခင်ဗျားတို့ကသိတဲ့အခါကျတော့ဟောပညာလေးတစိုးတစီတော့ဝင်လာပြီလို့ဒီလိုပြောကြတော့အဲ့ဒီလိုမျိုးလည်းပဲဒုက္ခရောက်တဲ့တိလပြက်မှုကိုဒုက္ခရောက်တာပါလားလို့သူ့အတိုင်းထွာအတိုင်းသိသွားပြီးပြီလို့ဆိုလို့ရှိရင်အဲ့ဒီဒုက္ခကိုตายာနေတဲ့ဒုက္ခဖြစ်မဲ့အရာကြီးလောက်ရတာကိုကျေနပ်ပြီးနေတဲ့စိတ်ဓာတ်ခင်ဗျားတို့ကကြွာသွားပြီအဲ့ဒါလို့ကြွာသွားတဲ့အတွက်ဘာဖြစ်တယ်လဲဓမ္မတရားကြွာတယ်လို့ဒီလိုပြောရမယ်အဲ့တော့ဒုက္ခတိဒုက္ခကိုလည်းဒုက္ခတစ္ဆာဆိုတဲ့တကယ်အမှန်တိုင်းဖြစ်နေတဲ့ဒုက္ခရောက်မဲ့အရာကိုဒါတော့အမှန်တိုင်းကိုငါ့မှာဒုက္ခရောက်မှာလို့ဆိုတာမျိုးခင်ဗျားတို့ကသိလိုက်တော့ဟောဒုက္ခတစ္ဆာကိုသိတယ်ဒုက္ခတစ္ဆာသိတာနဲ့အတူပဲတခါဒုက္ခတစ္ဆာကိုဖြစ်ကြောင်းဖြစ်တဲ့ဓမ္မတရားကိုခင်ဗျားတို့ဖယ်ရှားနေရအောင်မလားသူဖယ်ရှားနေဖို့မလိုတော့ဘူးဒုက္ခကိုသိတဲ့အတွက်ဒီတမှုတရားတော့ဖြင့်ဘယ်မှာတို့စီထားထားလို့ကြိုက်ပါမလဲဒါကြီးကတကယ်ဒုက္ခဖြစ်တဲ့အရာကြီးပဲလို့အဲ့ဒါလို့ပြီးပြင်းပြင်းသိလိုက်တာပေါ့မှန်ပြီဟောတမှုတရားกว่าရောအဲ့ဒါလို့တမှုတရားกว่าတော့ဘာဖြစ်တယ်လဲလို့ဆိုတော့ဒုက္ခကပြန်မဖြစ်တော့တမှုတရားလို့ဆိုတဲ့အဲ့ဒီဒုက္ခဖြစ်ရတာပေါ့မှာตายာနေမှာဒုက္ခပြန်လောက်တာဟုတ်အခုတမှုတရားလို့ဆိုတဲ့ဒုက္ခဖြစ်ရတာကိုตายာတဲ့ဟာကမရှိတော့ဘူးလို့ဆိုတဲ့အခါကျဟောတမှုတရားမရှိတော့ဘူးလို့ဒီလိုပြောရမယ်သမုဒိယမရှိအောင်ဆိုတာကလည်းပဲတဲကြီးခက်ခဲတာမဟုတ်ဘူးလို့ပြောကြတော့ဘာဖြစ်လို့တဲကြီးခက်ခဲတာမဟုတ်တာတော့လို့ဆိုလို့ရှိရင်ဒုက္ခကိုသာဒုက္ခဖြစ်မှန်းအမှန်သိပါဘယ်လိုလုပ်ပြီးတော့အဲ့ဒီဒုက္ခဖြစ်တဲ့အရာကြီးပေါ်မှာကြိုက်ပါတယ်နှိမ့်သက်ပါတယ်ตายရပါတယ်ဆိုတာဖြစ်မလဲပေါ့ဥပမာဒီမိခဲဟာတော့ဖြင့်ဗဒမ ्या ခဲမဟုတ်ဘူးမိခဲပဲလို့ဒါပြီးပြင်းပြင်းသိရင်ဖြင့်ဗဒမ ्या ခဲလို့သိရင်သာသူ့လည်းပဲမို့ဆွဲပြီးဝတ်ထားခြင်းတယ်လို့ဆိုတာမျိုးသူဖြစ်ချင်ဖြစ်မှာပေါ့အာဒါပရမ ्या ခဲမဟုတ်ဘူးမိခဲပဲလို့သိရင်တော့
ဘယ်လိုလုပ်လဲပင်ဆွဲပြီးဝုတ်ချင်မလဲဘောသူများဝုတ်ပေးမယ်ဆိုရင်တောင်းတခါလဲတောင်းမှန်ရတာအမျိုးမျိုးတောင်းမှန်မှာပေါ့တိတ်ချောင်တာအမျိုးမျိုးတိတ်ချောင်မှာပေါ့အခုလည်းပဲကိုကိုချင်းတိတ်ခါတွေပြက်ပြီလို့ဆိုရင်ဖြင့်ပြက်တဲ့အတွက်ဟာတော့ဖြင့်ဘာတွေရရကိုချင်းတိတ်ခါပြက်ပြီရတာဟာငါရတာမဟုတ်ဘူးကိုချင်းတိတ်ခါပြက်ပြီရတာဟာတကယ်တော့ကိုချင်းတိတ်ခါပြက်လို့ရတာဖြစ်တဲ့အတွက်ငါကပြက်သွားပြီငါရတာမဟုတ်ဘူးငါကပြက်သွားတာမဟုတ်ဘဲနဲ့ရတာဖြစ်တဲ့အတွက်ငါရတာမဟုတ်တော့ဘူးလို့ဒီလိုပြောရတကယ်အစ်စ်မှန်ငါရတာလည်းမဟုတ်ဘူးဘာဖြစ်လို့လဲ तू ကနောက်ထပ်ပြက်စီးချင်းတိုင်တော့မှာလေအဲ့တော့ကိုချင်းတိတ်ခါပြက်လို့ရှိရင်ဘာတွေရတယ်လို့ဆိုတဲ့ဟာကိုကိုရတာမဟုတ်ဘဲနဲ့ကိုရတာလို့ထင်တယ်ကိုချင်းတိတ်ခါဖြက်ပြီးမှရအောင်လုပ်လို့ရတဲ့ဟာကိုကိုရတာလို့ထင်တော့အဲ့ဒီကိုရတာလို့ထင်တဲ့ဟာကြီးကိုလှုပ်လိုက်တော့ချင်းကြောင့်ဖြစ်ရတဲ့အကျိုးဖြစ်နေရရှိတာတခုဖြစ်အောင်တော့ငါကပြက်သွားပြီဆိုတော့အဲ့ဒါငါရတာမဟုတ်တော့ဘူးငါမဟုတ်တဲ့သူကရသွားတာလို့ဘယ်လိုပြောရမလားငါမဟုတ်တဲ့သူကရသွားတာဆိုလို့ရှိရင်တော့ဖြင့်ဟောငါမဟုတ်တဲ့သူကရသွားတာကြီးကကိုယ့်ကိုယ်ထဲမှာဝင်နှောက်နေပြီဖြစ်တဲ့အတွက်သူကပဲကိုယ့်ကိုဒုက္ခပေးတော့မယ်ကိုယ်ထဲတသိန်းဝင်လာပြီဟောငါမဟုတ်တဲ့သူဝင်လာပြီအပြင်ပဝင်လာပြီဖြစ်တဲ့အတွက်အဲ့ဒီအပြင်ပကပဲကိုယ့်ဒုက္ခပေးတော့မှာဖြစ်တဲ့အတွက်နာကူချင်းတိတ်ခါပြက်ပြီးမှရရှိရာတခုကိုရရှိအောင်လုပ်လိုက်လို့ရရှိလာတယ်ဆိုတာဟာရတာငါရတာမှမဟုတ်တော့ဘူးဆိုတော့တသိန်းရတာဖြစ်သွားပြီဖြစ်တဲ့အတွက်ဟောတသိန်းရတာကြီးရပဲကိုယ့်ကိုဒုက္ခပေးတော့မယ်ဗျာအမျိုးမျိုးကိုယ့်ရဲ့ရှေ့မှာလောက်ရမယ်စီးပွားတို့ကြီးပွားတို့လူမှုရေးတို့အစစတွေမှာဒုက္ခပေးတော့မယ်အဲ့လိုမျိုးဒုက္ခမျိုးမရောက်ရလေအောင်တသိန်းကရတာမျိုးမဖြစ်ကိုလိုးလာပါတယ်ဗျာကိုကလှုပ်လို့ကိုရတာသာဖြစ်ပြမှာတယ်ကိုကကိုချင်းတိတ်ခါပြက်လာပြီဆိုရင်ကိုလှုပ်တာလည်းမဟုတ်တော့ဘူးဟောကိုလှုပ်တာမဟုတ်တော့တဲ့အတွက်အဲ့ဒီရလာတာလည်းကိုရတာမဟုတ်တော့ဘူးလို့ပြောရမယ်ဒါကိုကိုရတာလို့ထင်ရင်တော့ဆက်လှုပ်ပြီအဲ့ဒီပုံမှာဆက်လှုပ်ဒီကိုချင်းတိတ်ခါပြက်ပြီးမှရစရာအပေါ်မှာဆက်လှုပ်တဲ့အခါကျလှုပ်ရင်းလှုပ်ရင်းနဲ့နောက်တော့ဆံကိုမမိဖွဲကိုမီလို့ဆိုတဲ့ဟာမျိုးလို့ဘာမှအသေးဖွဲအကြောင်းမဟုတ်တဲ့ဟာကလေးနဲ့ကိုယ်ဒီဒုက္ခကြီးရနေပြီဆိုတော့တန်းပြီးရောက်လာလိမ့်မယ်ဗျာအဲ့တမ်းပြီးရောက်လာတဲ့အခါကျဒီသူဒုက္ခရောက်တာပေါ့ဒါကြောင့်တမှုတရားဆိုတာဖြစ်လို့ရှိရဒုက္ခဖြစ်တယ်လို့ဆိုတာကိုချင်းသိက္ခာပြက်ရတဲ့ဒုက္ခအပေါ်မှာမတိတာကလည်းတမှုတရားဖြစ်တာပဲမတိတော့ပြန်လှုပ်ချင်တာပေါ်တာဟုတ်ပြန်လှုပ်ချင်တာပေါ်တော့လည်းပဲပြန်ပြီးလှုပ်တာပေါ့အဲ့ပြန်လှုပ်တဲ့အခါကျတော့တမှုတရားဖြစ်လို့ဒုက္ခဖြစ်တယ်အဲ့ဒီဒုက္ခအပေါ်မှာမတိလို့ထပ်ပြီးတမှုတရားဖြစ်တယ်အဲ့ဒီတမှုတရားဖြစ်လို့လည်းတစ်ခါထပ်ပြီးဒုက္ခလှုပ်တယ်လို့ဆိုတော့ဒုက္ခနဲ့တမှုတရားကခြားခြားပဲလဲနေတော့တယ်လို့ဒီလိုပြောရမှာပေါ့ဟောအခုတော့သူကဒုက္ခကိုသိတဲ့အတွက်သမုဒိယမဖြစ်တော့ဘူးသမုဒိယမဖြစ်တော့တဲ့အတွက်ဘာဖြစ်တယ်လို့ဆိုရင်သမုဒိယမဖြစ်တော့တဲ့အတွက်ဒုက္ခလည်းမဖြစ်တော့ဘူးပေါ့အဲ့ဒါလို့ဒုက္ခမဖြစ်တာကိုကျုပ်တို့မြတ်စွာဘုရားကဘာလို့ပြောတယ်လဲလို့ဆိုတော့အတေသဝိရာဂနိရောဓောဆိုပြီးတော့တခါတဲ့နိဗ္ဗာန်ပြောတာဗျာခင်ဗျားတို့တွေဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့အလျောက်တိုင်းပဲနိဗ္ဗာန်တော့ဆူတောင်းမိနေကြမှာပါ။ဘာကြီးဆူမတောင်းမိဘူးဖြစ်နေနေနိဗ္ဗာန်တော့ဆူတောင်းမိကြမှာပါ။ဘုရားပထိုးရလို့မှခင်ဗျားတို့ကရှ िख ိုးဦးတင်လောက်ကြရပြီလို့ဆိုရင်လဲနိဗ္ဗာန်မဲ့ဖို့ရရပါလို့ဤအရှင်ဘုရားလို့ဆိုတဲ့ဟာကတော့ခင်ဗျားတို့ဏီကုန်းဖြစ်နေပါကြမှာပါ။အဲဒီလိုဖြစ်တဲ့အတွက်နိဗ္ဗာန်တော့ခင်ဗျားတို့ကတိတ်လေကြာဘူးနာဝရှိတယ်။တိတ်လေပဲယဉ်နီးတယ်လို့ပြောရမယ်နိဗ္ဗာန်နဲ့။ဒါပေမဲ့နိဗ္ဗာန်ပြီသလားလို့ဆိုရင်တော့နိဗ္ဗာန်ကတော့တော်တော်ပြီဖို့ခက်တယ်နဲ့တူတယ်ဗျ။တော်တော်ပညာရှင်ကြီးတွေများတောင်နိဗ္ဗာန်နဲ့ဆက်လင်းလို့ပြောကြလို့ရှိရင်တောရောက်တောင်ရောက်လို့ဖြစ်ဖြစ်သွားတတ်ကြတယ်မသိကြဘူးလို့ပြောရမှာပေါ့တာမန်ဗုဒ္ဓဘာသာဝင်လို့ဆိုတဲ့သူတွေကတော့နိဗ္ဗာန်ဆိုတာတိဖို့အတော်ခက်တယ်လို့ပြောရမှာပေါ့နိဗ္ဗာန်ဆိုတာခက်လေခက်တယ်လို့ခက်တယ်လို့လည်းပဲအတိအမှတ်ပြုထားကြတယ်ဘယ်လောက်ထိခက်တယ်လို့အတိအမှတ်ပြုထားတယ်လို့ဆိုရင်အေးတို့သိနိုင်တဲ့အရာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးအထီတောင်နိဗ္ဗာန်နဲ့ဆက်လာလို့ရှိရင်ထားတတ်ကြတယ်တကယ်တော့တို့သိနိုင်တဲ့အရာမဟုတ်ဘူးလို့ဆိုတဲ့အတိုင်းတယ်လည်းပဲမတိချင်တတ်ကြတော့ဘူးသိမြင့်တဲ့အရာဒါအမြင့်ဆုံးအရာတို့ဗုဒ္ဓဘာသာမှာတော့တကယ်လဲအမြင့်ဆုံးအရာပေါ့တကယ်လဲအမြင့်ဆုံးအရာဖြစ်တဲ့အတိုင်းလဲဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့ပုဂ္ဂိုလ်တွေကလည်းအမြင့်ဆုံးအရာလို့ဆိုတဲ့အကြောင်းအတိအမှတ်ပြုကြတယ်အတိအမှတ်ပြုတော့နိဗ္ဗာန်နဲ့ဆက်လင်းလို့ဘယ်လိုဖြစ်သွားမှာဆိုတို့မတိနိုင်တဲ့အရာသိမြင့်တဲ့အရာသိမြတ်တဲ့အရာသိဉာဏ်ကြီးတွေအကြီးကြီးတွေကိုရှိမှန်သိရမယ့်အရာဟောအဲ့ဒီလိုဒီလည်းပဲကွာနေပြီးတော့သိမြင့်ထားတတ်ကြတယ်အဲ့ဒါကိုလည်းခင်ဗျားတို့ကိုပြောရပါမယ်ဗျ။အဲ့ဒီလောက်ကြီးလဲမြင့်မထားကြနဲ့မြင့်မထားကြပါနဲ့။နိဗ္ဗာန်ဆိုတာတို့လက်လမ်းမမီတဲ့အရာတို့မသိတဲ့အရာလို့ဆိုတာမြင့်ထားရင်လည်းဘယ်ကြိုက်ပါမလို့။ကိုကမှနိဗ္ဗာန်ရဖို့အတွက်ဗုဒ္ဓဘာသာဆိုပြီးတော့ဘုရားကြီးကတရားကြီးကတန်ခါကြီးကနေရတာ။အဲ့ဒီနိဗ္ဗာန်ကတို့လက်လမ်းမမီတဲ့အရာဖြစ်ပြီဆိုရင်ကျုပ်တို့ကဘာတည်းမှန်းကြီးကနေကြသေးတာတုံးလို့ပြောရမလို့ရှိတာပေါ့ဗျာ။ဒါကြောင့်မလို့အဲ့ဒီလိုဒီလဲ
မမလုံးလိုက်ကြပါနဲ့အဲ့တော့အခုကျုံနေတဲ့အတွက်နိဗ္ဗာန်လည်းပဲကျွတ်တော့ပြောရမယ်နိဗ္ဗာန်ဆိုတာဘာတုံးလို့ဆိုတဲ့အခါကျဆိုက်လဲဆိုက်နေလို့ပေါ့လေဘယ်လိုနိဗ္ဗာန်ဆိုတာဘာလဲဆိုတာပြောရမှာလဲလို့ဆိုတော့ခုနကဒုက္ခကိုခင်ဗျားတို့ကသိလိုက်တယ်ဒုသီလပြည့်ရင်ဒုသမာဓိပြည့်ရင်တော့ရောက်ပြီဒုဒုက္ခရောက်ပြီအဲ့ဒါကလည်းပဲပြက္ခာဇရောက်မှမသိရဘူးဗျပြက္ခာဇတော့ဘယ်လိုလဲလို့ဆိုတော့မကောင်းမှုကိုလုပ်တဲ့သူဟာမကောင်းမှုကနေပြီးတော့မကောင်းတဲ့အကျိုးကိုပေးရင်မပေးသေးခင်မှာပြားရည်များစားရတယ်လို့ချိုးပြီးတော့နေတယ်လို့ဆိုတဲ့အကြောင်းကျွတ်တို့ဖျားဟောခဲ့တာရှိတယ်မကောင်းမှုလုပ်တဲ့သူဟာမကောင်းကျိုးမပေးခင်တော့အဲ့ဒီမကောင်းမှုလုပ်ရတာကပြားရည်ကိုစားရတယ်လို့ချိုးပြီးတော့နေတယ်လို့ဒီလိုပြောနေတာအဲ့ဒါကိုခေတ္တမှာကြတော့ခေတ္တလူကလေးတွေကဘယ်လိုပြောလဲဆိုတော့ခေတ္တလူကလေးတွေဆိုတာခုခေတ်မှာသူခိုးပြီးတော့မူရီဆေးဝါးတွေတောက်စားပြီးတော့ဒီလိုနေနေကြတဲ့သူတွေကိုဒါခိတိကလေးတွေလို့ပြောလိုက်တာပါအဲ့ဒီကလေးတွေကတော့ဘာပြောလဲဆိုတော့အဲ့ဒီကလေးတွေရဲ့အတန်ကိုကြောက်ဝဲကြားခဲ့ရတယ်အင်းနဲ့မကောင်းမှုမကောင်းမှုဆိုတာတဲ့အလုံးလုံးကြည့်ရင်ကောင်းတာတွေကြီးတွေဖြစ်နေတော့လဲခက်တာပေါ့လို့ဒီလိုပြောတယ်ဗျာဒါသူတို့ကတော့နံပါတ်4ရှူတဲ့သူတို့အရက်တောက်တဲ့သူတို့အဲ့ဒီလိုမျိုးဆိုတော့ဒီဆိုကြပါစို့သူများသားများမှားတဲ့သူတို့သူများပစ္စည်းခိုးတဲ့သူတို့ပေါ့ဗျာဒါတွေကမကောင်းမှုတွေကိုအဲ့ဒီမကောင်းမှုလို့ဆိုတဲ့ဟာတွေအဲ့မကောင်းမှုလို့သာပြောကြရတာတဲ့လက်ငင်းကတော့လှုပ်ကြည့်လိုက်ရင်ကောင်းတာတွေပဲကြုံရတယ်လို့သူတို့ကဒီလိုပြောတယ်ဗျာဟုတ်တာပေါ့နံပါတ်4ရှူတဲ့သူဆိုလို့ရှင်မရှူရရင်သာမကောင်းတာရှူရရင်ဖြင့်ကောင်းလိုက်သမှဖြစ်ချင်းလို့ဆိုတာမျိုးသူတို့ကနေပြီးတော့ပြောတာပေါ့ဒါအဲ့အဲ့ဒီလိုမျိုးလို့ပဲအရက်တောက်တဲ့လူကလည်းအရက်မတောက်ရဘဲနဲ့ငတ်နေရင်သာမကောင်းတာတောက်လျရင်တော့ပျော်လို့မြူးလို့ပေါ့ကောင်းတာပေါ့အဲဒီလိုပဲသူများပြည်စီခိုးတဲ့သူပဲဖြစ်ဖြစ်သူများကိုလိမ့်နေသူပဲဖြစ်ဖြစ်သူများသားများမှားတဲ့သူပဲဖြစ်ဖြစ်ဒါတွေလှုပ်တာဟာမကောင်းဘူးလို့ဒါပြောနေရတာလှုပ်နေရတုန်းကဖြစ်တကယ်ကောင်းတာလို့ဆိုတာမျိုးအဲဒီလိုမျိုးလို့ဒါခိတ္တလူတွေကလည်းပဲပြောကြတယ်ဗျညွတ်တို့ဖះကလည်းပဲအဲဒီလိုပဲတခါတည်းလူမိုက်တွေဟာတဲ့မကောင်းမှုကိုလှုပ်တဲ့အခါမှာအဲ့ဒီမကောင်းမှုအကျိုးမပေးခင်အထီတော့မကောင်းမှုကပြားကြီးလို့ခြုံတယ်လို့ဆိုတဲ့ဟာကလေးကိုသူတို့ရတာခံရတယ်လို့ဆိုတဲ့အကြောင်းပြောတယ်ဒါအဲ့တော့မကောင်းမှုကအဲ့ဒီလိုချိုးတာဆိုတော့အာမကောင်းမှုဆိုရင်မလို့လေမကောင်းတာမဟုတ်ပါဘူးကောင်းပါတယ်ဒီလိုမျိုးလို့သူတို့ထင်ကြတယ်အဲ့ဒီလိုထင်နေရကနေပြီးတော့အခုလိုသစ္စာတရားကိုသိဖို့ရန်အတွက်ကျုပ်တို့ကနေပြီးတော့အကြည့်ခိုင်းတဲ့အခါမှာတော့အေးဒီသစ္စာတရားရဲ့အစဆုံးတိတ်ခါဖြစ်တယ်တိလတိတ်ခါဟာတော့ဖြင့်ဒါကလေးကိုပြက်လိုက်ရင်ဒီဟာကလေးပြက်လိုက်တဲ့အတွက်ဒုက္ခတွေဘယ်လိုရောက်ပါလဲဗျာလို့ဆိုတာကျွတ်တော့ပြောတယ်။ဒါတော့ဖြင့်အဲ့ဒီလိုဒုက္ခတွေမရောက်အောင်အတွက်ဘေးစည်းရံကာဖြစ်နေခင်ဗျားတို့ဆောင်ထားရမယ်။အဆောင်ပြည့်စည်းဖြစ်တယ်။တီလာအဆောင်။ဟောအဲ့ဒီလိုမျိုးကျွတ်တို့ပြောပါတယ်။အဲ့တော့ဒီခါနောက်ထပ်ဒီတီလာတွေကထပ်ပိုးပြီးဒီကလာပြက်လို့ရှင်တို့ပြင်နေဟာမပြက်ဘဲနဲ့ကောင်းနေတဲ့ဇင်ဆက်ကောင်းနေအောင်တို့လှုပ်တာဟာဆိုပြီးတော့ဆောင်တာကြတော့တမာတိအဆောင်ဟောကျွတ်တို့ပြောတယ်။အဲ့ဒီတီလာအဆောင်တမာတိအဆောင်တွေကိုတကယ်လို့မဆောင်လို့ရှိရင်ဖြင့်ဒုဒုက္ခရောက်ပြီဒီအဆောင်ကလေးကျသွားရင်ပြက်သွားရင်ဖြင့်ဒုဒုက္ခရောက်ပြီလို့ဆိုတဲ့အကြောင်းကိုခင်ဗျားတို့ကမြင်အောင်ကြည့်ကြလို့ဆိုတာပြောတယ်အဲဒီလိုမျိုးကိုခင်ဗျားတို့ကမြင်သွားပြီပြီလို့ဆိုရင်ဖြင့်ဒုအဆောင်ကိုဒုမဆောင်ရင်ဖြင့်ဒုအဆောင်ကိုဒုမဆောင်ရင်ဖြင့်ချိုးမိနေဆိုတာတကယ်မဟုတ်ဘူးဒုကိုပဲစัจ샤ခါတိပြီလာစေလိမ့်မယ်စัจ샤ခါတိပြီလာစေမှာဖြစ်တဲ့အတွက်ဒါတော့ဖြင့်မကောင်းတဲ့အရာဒုက္ခဖြစ်တဲ့အရာလို့ဆိုတာမျိုးသိတယ်အဲ့ဒီလိုမျိုးသိပြီလို့ဆိုလို့ရှင်ကတော့ဖြင့်ဟောဒီအဆောင်ပစ္စည်းကိုဆောင်ရတာအပေါ်မှာတို့မဆောင်မင်းနဲ့ပြက်ပြားရတာအပေါ်မှာသူကြီးငွေသွားပြီတို့ဒုက္ခရောက်မဲ့ဟာကြီးဖြစ်ပြီလို့ဆိုကြတဲ့ကကွန်ကြီးငွေပြီပေါ့အဲ့ဒီလိုကြီးငွေပြီလို့ဆိုတော့ဒါကြီးကိုစိတ်ပြက်သွားပြီဒီလိုမျိုးမဆောင်မိတာကြီးကိုမလိုလားတော့ဘူးဖြစ်သွားပြီဒါကြောင့်မို့လို့သူကနေပြီးတော့ဒီလိုဒုက္ခရောက်တဲ့ဟာကိုသိတာနဲ့အတူပဲဒီလိုဒုက္ခရောက်တဲ့ဟာဖြင့်ချိုးမိနေလို့ဆိုတဲ့သိနေတာကြီးကကွာကြသွားပြီ။ကွာကြသွားသမှုရိယကွာသွားပြီ။ဒုက္ခကိုသိလိုက်တဲ့အတွက်သမှုရိယကွာတယ်။ဒုက္ခကဘယ်သူတုံးလို့ဆိုတဲ့အခါကျကိုယ့်အဆောင်ကြီးပြက်ပြားတာကဒုက္ခ။အဲ့ဒါလို့ကိုယ့်အဆောင်ကြီးပြက်ပြားတာရဲ့ဒုက္ခရောက်ပုံကိုချိုးမိနာကလေးတွေမသိဘဲနဲ့ချိုးမိနာကလေးတစ်ခဏဖြစ်တာကလေးကိုကြော်ပြီးကြည့်လိုက်တဲ့အခါကျအာဒါဒုက္ခတော့ဒုက္ခကဲကြီးအရှိတဖြင့်ဒုက္ခရောက်မဲ့ဟာကြီးလို့အဲ့ဒါလို့သိတာကြောင့်သူသမှုရိယကွာပြီ။အဲ့ဒါလို့သမှုရိယကွာတဲ့အခါကျတော့သူဘာဖြစ်တယ်လဲလို့ဆိုတော့ဒုက္ခပြန်မဖြစ်တော့သူဒုက္ခရှိမှတမှုရိယဖြစ်တာ ਉਹ ဒီလိုမျိုးအဆောင်နေကိုဖြတ်ချပြီးတကလားနေထိုင်ရတာကမှဒုမချိုးတာလို့သိရင်တော့ဒီချိုးတယ်လို့ထင်ရတဲ့အရာမျိုးကိုသူ့တားရတာကိုသူ့ကြိုက်တာကိုကောင်းမွန်တာဒါကြောင့်နောက်လည်းပဲအဆောင်ဖြတ်ဖို့ရံအတွက်
မဆောင်မဲနေဖို့ရံအတွက်လူလုံးမန်းတာ哦ဒါကြောင့်မလို့သမှုရိယရှိမှဒုက္ခဖြစ်တာဟောဒုက္ခဖြစ်တဲ့အတွက်ဒုက္ခကိုမသိတာဟာလည်းပဲသမှုရိယပဲသမှုရိယနဲ့ဒုက္ခရဲ့လဲပုံကလေးကျွတ်သူကပြောလိုက်တယ်ဒုက္ခဖြစ်တာသမှုရိယရှိလို့သမှုရိယရှိတာကလည်းဒုက္ခဖြစ်တာကိုသူကနေကောင်းတယ်လို့ဒုက္ခဖြစ်တယ်လို့မထင်မဲနဲ့ကောင်းတယ်လို့ထင်လို့အဲအဲ့လိုမျိုးဆိုတော့အခုသမှုရိယကွာသွားပြီလို့ဆိုတော့သမှုရိယကွာတော့ဒုက္ခမဖြစ်တော့ဘူးအဲ့ဒီလိုမျိုးဒုက္ခမဖြစ်တာကိုဘာလို့ပြောမလဲလို့ဆိုတော့နိရောဓာဆိုပြီးတော့အတေတဝိရာဂနိရောဓောဆိုပြီးတော့ဒါနိဗ္ဗာန်ရဲ့နာမည်ပြီးတော့နိဗ္ဗာန်ဆိုတာများတိတ်တခြားတစ်ပါးကြီးလို့လည်းခင်ဗျားတို့မှတ်မှပေးကြနဲ့ခင်ဗျားတို့ရဲ့အလိုချင်တင့်ဆုံးအရာအလိုချင်ရဆုံးအရာလိုချင်ပါတယ်လို့အထက်ထပ်ပြောနေရဆုံးအရာလဲဒါနိဗ္ဗာန်ဟုတ်ပါတယ်အဲ့ဒီအလိုချင်ရဆုံးဖြစ်တဲ့အရာအလိုချင်တင့်ဆုံးအရာဖြစ်တဲ့အတွက်သိအမြင့်ကြီးအမြတ်ကြီးဒုမတိနိုင်တဲ့အနေအထားအထိရှိတယ်လို့လည်းဆိုတာလည်းမျိုးထီလည်းပဲခင်ဗျားတို့ကမမှတ်ပေးကြပါနဲ့အဲ့ဒီနိဗ္ဗာန်ဆိုတာဘာလဲလို့ဆိုတော့အော်တို့မှာသမှုတရားဆိုတာကွာသွားတဲ့အတွက်အဲ့ဒီသမှုတရားဆိုတာမရှိတော့တလို့သမှုတရားကြောင့်နောက်ထပ်ဆက်ပြီးဖြစ်ရမယ်ဒုက္ခဆိုတာလည်းတို့မရှိတော့တာပါကလားဒါရဲ့အမိဟာနိဗ္ဗာန်ပါကလားလို့ခင်ဗျားတို့ကနားလည်ပေးရမယ်ဗျာအဲ့တော့နိဗ္ဗာန်ဆိုတာဟာဒုက္ခနဲ့သမုဒိယမရှိတော့တာပြောတာလို့ဒီလိုမျိုးသိလိုက်တဲ့အခါကျဒုက္ခဆိုတာကိုခုနကတည်းပို့ပြီးကြည်လင်အောင်ပြန်စစ်ဆေးကြည့်ရမယ်ဒုက္ခဆိုတာဘာလဲလို့ဆိုတော့တို့ကိုယ်နဲ့ဆောင်ရမယ်အဆောင်နေလူမှုဆက်ဆံတဲ့အခါမှာလူမှုဆက်ဆံရေးမှာကိုယ်ရင်းနဲ့နှုတ်ရင်းနဲ့စိတ်နှလုံးရင်းနဲ့ဒါပြောဆိုရတယ်ပြုမှုရတယ်ကြံစီရတယ်အဲ့ဒီလိုပြောဆိုပြုမှုကြံစီရအပြင်နောက်ထပ်ဆက်ဆံတယ်ဆိုတာမရှိပါဘူးမိဘသားသမီးလိုချစ်တဲ့အရာချစ်တဲ့သူတယောက်ယောက်ကိုဆက်ဆံတာလည်းပဲကိုယ်နဲ့ပြုမူတာတစ်ခုကိုလားနှုတ်နဲ့ပြောဆိုတာတစ်ခုကိုလားစိတ်နဲ့ကြံစီတာတစ်ခုကိုလားဒီလိုဆက်ဆံရေးရဲ့ကရိယာ၃ခုအပြင်နောက်ထပ်အပူတစ်ခုကိုလည်းမဆက်ဆံနိုင်ပါဘူးဒီ၃ခုနဲ့ပဲဆက်ဆံနိုင်တာပါပဲသားသမီးကမိဘကိုချစ်တယ်ဆိုလည်းပဲဒီဆက်ဆံရေးကရိယာ၃ခုနဲ့ပဲကိုယ်နဲ့ပဲကောင်းကောင်းမွန်မွန်ပြုပေးမလားနှုတ်နဲ့ပဲကောင်းကောင်းမွန်မွန်ပြောပေးမလားစိတ်နဲ့ပဲကောင်းကောင်းမွန်မွန်ကြံစီပြီးတကလားအနေအထိုင်နေမှန်းနေအောင်တာယာနေအောင်ကြိုးစားမလားလို့ဒါဒီ၃ခုရှိပါတယ်ကိုယ်ရဲ့နှုတ်ရဲ့စိတ်နှလုံးရဲ့ဆိုပြီးတော့ဒီအမူအရာ၃ခုကိုကျွတ်တို့ကဆက်ဆံစရာပစ္စည်းဖြစ်နေမှတ်ရပဲဒီဆက်ဆံစရာပစ္စည်းဖြစ်တဲ့ဒီအမူအရာ၃ခုကိုပြောလိုက်တော့ကာယကံဝစီကံမနောကံကိုယ်နဲ့ပြုမှုတဲ့အရာတွေကိုတော့ကာယကံနှုတ်နဲ့ပြောဆိုတဲ့အရာတွေကိုတော့ဝစီကံစိတ်နဲ့ကြံစီတဲ့အရာတွေကိုတော့မနောကံလို့ဒီလိုပြောရမယ်ကြံစီတာဘယ်လိုလဲလို့ဆိုရင်ကြံစီတာကတော့နေထိုင်တာပေါ့ကိုယ်စိတ်ထဲကရှိတဲ့ဟာကကိုယ်မျက်နှာနေမျက်နှာထားမှာပေါ်နေတာဗျကိုယ့်ရဲ့ခြေလက်ဟန်ပန်းစီမှာလဲကိုယ်လက်ဟန်ပန်းစီမှာလဲပဲပေါ်နေတာစိတ်ရှိတဲ့အတိုင်းပေါ်နေတာစိတ်ကဖြူစင်ပြီးတော့နေတဲ့ဆိုရင်မျက်နှာနေမျက်နှာထားလေးကလည်းဖြူစင်ပြီးကိုယ်လက်ဟန်ပန်းအနေထားတွေကလည်းဖြောင့်စင်ပြီးတော့နေနေတယ်။အာစိတ်ကမဟုတ်မှန်းဒီပဲစိတ်ကူးနေတယ်လို့ဆိုလို့ရှိရင်မျက်နှာနေမျက်နှာထားတွေကလည်းပဲကောက်ကွေးပြီးတော့နေနေပြီးတော့ကိုယ်လက်ဟန်ပန်းအနေထားတွေကလည်းမဖြောင့်စင်နေတော့ဘူးဗျ။အဲ့တော့ပြောမယ်ဆိုရင်စိတ်နေစိတ်ထားဆိုလို့စိတ်နေစိတ်ထားများလိုရဲ့လားလို့များမထင်လေနဲ့။ကိုယ်နေဟန်ထားတွေနဲ့မျက်နှာနေမျက်နှာထားတွေဖြစ်တဲ့အတွက်အလွန်လိုတယ်လို့ဒီလိုပြောရမှာပေါ့။အဲချစ်တယ်ဆိုရင်လည်းပဲကိုယ်နှုံနှလုံးနဲ့ပဲချစ်တာ။မုန်းနေဆိုရင်လည်းပဲကိုယ်နှုံနှလုံးနဲ့ပဲမုန်းတာအဲ့တော့လူမှုဆက်ဆံရေးမှာချစ်တယ်မုန်းတယ်ဆိုတော့နှစ်ခုအပြင်ကလည်းပဲတဲမဆက်ဆံကြတာဖြစ်တဲ့အတွက်လူမှုဆက်ဆံရေးမှာဒီကိုယ်နှုံနှလုံးနေနဲ့ပဲဆက်ဆံကြရတာဒီကိုယ်နှုံနှလုံးနေနဲ့ဆက်ဆံကြရတာမှာဒီကိုယ်နှုံနှလုံးနေပြက်ပြုံးပြီးသွားကြတယ်ပြက်ပြားပြီးနေကြတယ်လို့ဆိုရင်တော့ဟောဘာဖြစ်တဲ့တုံးလို့ဆိုရင်ဒုက္ခတွေကိုလုံးပြရပေါ့ဒုက္ခဆိုတာခံစားရတာမဟုတ်ဘူးနော်ပြုလို့ရတဲ့ဟာလို့ကျွတ်တော့ပြောရမယ်အပြုလို့ရတဲ့အားဆိုတာကိုယ်နဲ့ပြောဆိုတာကိုယ်နဲ့ပြုမှုတာမျိုးလုံးမလားနှုတ်နဲ့ပြောဆိုတာမျိုးလုံးမလားစိတ်နဲ့ကြံစီတာမျိုးလုံးမလားပေါ့။ဟောဒီသုံးခုနဲ့လောက်ကြရတာပဲ။အဲ့တော့တို့ခံစားရတဲ့ဟာတွေဒါဒုက္ခလို့အဲ့ဒီလိုမျိုးသိနေမဲ့အစား။တို့ဒီမှာရောက်တဲ့ဆိုးရတဲ့ခံစားမှုတွေဟာဒုက္ခတွေပေါ့လို့အဲ့ဒီလိုမျိုးသိမှစားတဲ့တို့ကတုံ့ပြန်လိုက်တဲ့ကိုယ်နဲ့တုံ့ပြန်တာလားနှုတ်နဲ့တုံ့ပြန်တာလားစိတ်နဲ့တုံ့ပြန်တာလား။ဒါတွေကိုဒုက္ခပြောတာဒီကတုံ့ပြန်မှုတွေမှားယွင်းတဲ့ဟာတွေဒါတွေကိုဒုက္ခလို့ပြောတာလို့အဲ့ဒီလိုမျိုးသိတာဆိုတော့ခင်ဗျားတို့ကခုနကကိုနဲ့ဆောင်ရမယ့်အရာနှုတ်နဲ့ဆောင်ရမယ့်အရာစိတ်နဲ့ဆောင်ရမယ့်အရာဟောဒီတီလာကလေးတွေဒီတီလာကလေးတွေကိုခင်ဗျားတို့ကနေပြီးတော့ပြက်ပြားရင်တို့ဒုက္ခရောက်တာပါကလားလို့ခင်ဗျားတို့ကစဉ်စဉ်သိလိုက်တော့ဒုက္ခတစ္ဆာကိုသိတယ်အဲ့ဒီလိုဒုက္ခတစ္ဆာကိုသိတဲ့အတွက်အဲ့ဒီလိုကိုနဲ့ပြက်ပြားမှုနှုတ်နဲ့ပြက်ပြားမှုစိတ်နဲ့ပြက်ပြားမှုပေါ်မှာခင်ဗျားတို့ကမလိုချင်တော့ဘူးမလိုချင်တော့တဲ့အတွက်ဒီလိုပြက်ပြားမှုမျိုးတော့နောက်မလုတော့ဘူးကွာဆိုပြီးတော့ဆုံးဖြတ်ကုန်ပြီအဲ့ဒီလိုသုံးဖြတ်တော့ဘာဖြစ်လဲနောက်ကိုကိုနဲ့ပြက်ပြားတာလည်းမလုတော့ဘူးနှုတ်နဲ့ပြက်ပြားတာလည်းမလုတော့ဘူးစိတ်နဲ့ပြက်ပြားတာလည်းမလုတော့ဘူးဆိုတော့ဟောသမှုရိယာတွေကွာပြီးတော့ဘာဖြစ်လဲနိရောဓာဆိုတာဆိုက်တာပေါ့နိဗ္ဗာန်ဆိုတာဆိုက်တာပေါ့နိဗ္ဗာန်ဘယ်လိုဆိုက်တာတုံးလို့မေးတော့ကိုနဲ့ပြက်ပြားတာဆိုတာကိုယ့်ကိုယ်စီမှာမရှိတော့ဘူးနှုတ်နဲ့ပြက်ပြားတာဆိုတာလည်းနှုတ်ကပြက်ပြားတယ်ဆိုတာလည်းကိုယ့်ကိုယ်စီမှာမရှိတော့ဘူး
စိတ်ကနေပြီးတော့ဖောက်ပြန်ပြပြတယ်ဆိုတာလဲကိုယ်စီမှာမရှိတော့ဘူးအဲဒီလိုမျိုးကိုယ်နှုံနှလုံးနေငြိမ်ပြီးတော့သွားတာကြီးကိုနိရောဓနိဗ္ဗာန်လို့ဒီလိုပြောရမယ်အာကိုယ်နှုံနှလုံးနေမရှိတော့ဘူးပြပြတာမရှိတော့ဘူးလို့ဆိုတော့ကိုယ်နဲ့တစုံတရာမပြုတ်တော့ဘူးလားနှုတ်နဲ့တစုံတရာလည်းမပြောတော့ဘူးလားစိတ်နဲ့တစုံတရာလည်းမကြံသေးတော့ဘူးလားလို့ဆိုတော့ तू ကပြက်ပြားတာလားမကြံသေးတာမပြက်ပြားတာတွေတော့ပြောဆိုတာတွေပြုတ်မှုတာတွေကြံသေးတာတွေလောက်တာပေါ့ဒါကြောင့်နိဗ္ဗာန်ရောက်တယ်ဆိုပြီးစကားမပြောနိုင်တော့ဘူးလည်းမဟုတ်ဘူးတစုံတစ်ခုမလုံနိုင်တော့ဘူးလည်းမဟုတ်ဘူး तू တင်လို့ရရတင်မြရရတွေ तू လုံနေမှာပေါ့တင်လို့ရရတင်မြရရတွေလည်း तू ပြောနေမှာပေါ့ဒါတင်လို့ရရတင်မြရရတွေလည်းပဲ तू ကြံသေးနေမှာပေါ့အဲဒီလိုမျိုးဖြစ်တဲ့အတွက်သူ့ရဲ့ပြောဆိုမှုပြုတ်လုံမှုကြံသေးမှုတွေကအတင့်မြတ်ဆုံးအနေအထားအဆောင်ကိုအပြည့်ဆောင်တဲ့အနေအထားကြီးကိုရောက်ပြီလို့ဒီလိုပြောရမှာပေါ့အဲ့ဒါကိုကျွတ်တို့အဲ့ဒီလိုမျိုးအတင့်ဆုံးဖြစ်တဲ့ကိုယ်နှုံနှလုံးနဲ့အမြဲနေနိုင်တဲ့အဆင့်အထိမတင့်တဲ့ကိုယ်နှုံနှလုံးဆောင်ရွက်မှုအဖြစ်ဒုက္ခပါလားလို့သိပြီးနောက်အဲ့ဒီဒုက္ခကိုညှိငွေ့တာကြောင့်တင့်တဲ့ကိုယ်နှုံနှလုံးပဲသူကနေလှုပ်ဆောင်ပြီးနေထိုင်နေတဲ့အနေအထားဟာနိဗ္ဗာန်ရောက်နေတဲ့အနေအထားပါလို့ကျွတ်တို့ကပြောရမယ်အဲ့တော့ဆိုလိုတာကတော့ဖြင့်ခင်ဗျားတို့ဒုက္ခတစ္ဆာဆိုတာလည်းသိခဲ့ကြရပြီ။တမှုရိယတစ္ဆာဆိုတာလည်းဩသိခဲ့ကြရပြီ။ဒီဒုက္ခဖြစ်ရတာကိုချိုးမိနေထင်ပြီးတကလား။နောက်ထပ်ဒီဒုက္ခမျိုးကိုလှုပ်ချင်လှုပ်ချင်နေတာဟာတမှုရိယပါကလားလို့သိပြီ။အဲ့ဒီလိုသိတဲ့အတွက်ခင်ဗျားတို့ကဒုက္ခတစ္ဆာကိုပဲပဲခြားခြားသိပြီလို့ဆိုတော့ဒီတမှုရိယမျိုးကိုတို့ဘယ်ထားဖို့ဖြစ်တော့မလဲလို့ဆိုပြီးဟောတမှုရိယလည်းပယ်ရပြီ။အဲ့ဒီတမှုရိယပယ်ပြီလို့ဆိုတဲ့အခါကျနိရောဓလို့ဆိုတဲ့ဒုက္ခမဖြစ်တဲ့ဟာကြီးလေခင်ဗျားတို့ကဒါသိရပြီအဲ့ဒီလိုသိတဲ့အတွက်တို့ဒုက္ခမဖြစ်တာစီကိုတော့ဖြင့်ရောက်အောင်ကိုတို့လုံပါလို့ဆိုတဲ့ဟာမျိုးလည်းပဲခင်ဗျားတို့စိတ်ထဲမှာနှလုံးပိုက်ကြရတော့မယ်လို့ဒီလိုပြောရမယ်အဲ့ဒီတော့အဲ့ဒီလိုမျိုးများခင်ဗျားတို့ကအမြင့်ဆုံးအဆောင်ဖြစ်တယ်ပညာအဆောင်ပေါ့ခုနကသီလအဆောင်ကိုကျွတ်တို့ကပြောတယ်တမာတိအဆောင်ကိုပြောတယ်သီလအဆောင်နေတမာတိအဆောင်နေပြက်ပြားရင်ဘာဖြစ်မလဲလို့ဆိုတာခင်ဗျားတို့ကိုအချင်းချင်းခိုင်းပါတယ်ကျုပ်တို့ကနေချင်းချင်းပြပေးသွားပါတယ်အဲ့ဒီလိုချင်းချင်းပြပေးတော့တကယ်လို့မြန်တီလာအဆောင်လောက်ကလေးပဲဆောင်းနေမယ်တမာတိအဆောင်လောက်ကလေးပဲဆောင်းနေမယ်ဆိုရင်တော့အချင်းချင်းမလိုက်ရင်ဟောဒီအဆောင်ကနေလွတ်ကျသွားနိုင်ပါတယ်ဘာဖြစ်လို့လို့ဆိုရင်တီလာအဆောင်ကိုဖြတ်တဲ့အတွက်ချုံမိန်နာကလေးတွေလည်းလာတယ်လို့ရှိတယ်ဗျတမာတိအဆောင်ဖြတ်တဲ့အတွက်လည်းပဲချုံမိန်နာလေးတွေလာတယ်လို့ရှိတယ်ဗျအဲ့ဒီလိုလာတယ်လို့ရှိတော့ဓာရီဖြတ်တာတော့ဖြင့်မကောင်းဘူးလို့ဆိုတာဟုတ်မထင်ပါဘူးဒါတွေဖြတ်တဲ့အတွက်ကောင်းတာတွေလည်းပဲတို့မှာအမြောက်အများဖြစ်တာပဲလို့ဆိုတဲ့အတိအကျလည်းပဲဝင်တာဆိုတော့ဒါမျိုးဖြတ်ချင်တတ်တယ်ဗျ။အဲတော့ဒီအဆောင်นี่ကြကြသွားတတ်တယ်ကြကြနေတတ်ကြတယ်ပေါ့ဘယ်သူမဆိုးလို့လို့ဒီအဆောင်ကိုဆောင်မိတယ်လို့ဖြစ်ပေမဲ့လို့ဆောင်မိတယ်လို့ပဲဖြတ်မိတယ်လို့လည်းပြန်ပြန်ပြီးဖြစ်တတ်ကြတယ်ပေါ့ဆောင်မိတာကိုလုတ်တယ်လို့ဖြတ်မိတာလည်းပြန်ပြန်ပြီးလုတ်တတ်ကြတယ်အဲဒီလိုဖြတ်မိလို့ပြတ်သွားပြီလို့ဆိုရင်ငါပျောက်သွားပြီလို့တာမှတ်တော့ပြောမှာပေါ့ဘာဖြစ်လို့ဆိုရင်တော့လူကဒီတိလာတွေတမာတိတွေဆိုတဲ့လူစီလူကံလူကလနာလေးနဲ့နေနေတဲ့အခါမှာလူကကိုယ့်ကိုယ်ကိုအစိုးရနေတယ်ကိုယ့်ကိုယ်ကိုပိုင်နေတယ်ဆိုကြပါစို့လူတယောက်ကကိုယ့်အပေါ်မှာစော်ကားတယ်ကိုကပြန်ပြီးသူ့အပေါ်မှာမစော်ကားမိဘူးလို့ဆိုလို့ရှိရင်ကိုကသူ့ကိုခုခံပိုင်ခွင့်ရှိတယ်တကယ်လို့မြန်ကိုကသူ့အပေါ်မှာစော်ကားမိပြီလို့ဆိုလို့ရှိရင်ဖြင့်သူကပြန်လုပ်ပြီဆိုရင်ကိုကသူ့ကိုခုခံပိုင်ခွင့်မရှိဘူးလို့ပြောရမှာပေါ့ဆိုကြပါစို့မော်တော်ကားအပေါ်မှာကပိုင်နိုင်တယောက်ကကိုယ်ဣထရာပစ္စည်းကိုနှိုက်ပြီဆိုတော့နှိုက်ပြီလို့ဆိုလို့ရှိရင် तू နှိုက်တာကိုလက်ထိလက်ရောက်ကျွတ်တော့ဖမ်းမိတယ်ဆိုရင် तू တခိုးဖြစ်နေတေးသေးချာချာမိပြီလို့ဆိုတော့ तू အပားရိုက်မယ်လက်သေးနဲ့ထိုးမယ်ဥစ္စာရှင်ကနေအခိုးခံရတဲ့ तू အလူခံရတဲ့ तू အနေနဲ့လုံမယ်ဆိုရင် तू သူ့ကိုယ်သူကိုခုခံကာကွယ်ပိုင်ခွင့်မရှိဘူးလို့ဒီလိုပြောရမှာပေါ့ဗျာကြည်စံအဲ့ဒီလောက်အထိကိုပြက်ပြားသွားတာလို့ပြောရမှာပေါ့အဲ့တော့ခုနကလို့တစ္ဆာတရားခုနအဆောင်တရားဖြစ်တယ်တိလအဆောင်တမာတိအဆောင်ဒီဆောင်များကြသွားပြီဆိုရင်လူကကိုယ့်ကိုယ်ကိုမပိုင်တော့ဘူးဗျ။အဲမပိုင်တော့တာလည်းပဲသူကသတိမထားမိတော့မသိဘူးပဲဆိုပါတော့မသိတာမသိတယ်ကိုယ့်ကိုယ်ကကိုယ့်ကိုယ်ဖြစ်နေမမမမရပ်နိုင်တဲ့အနေအထားတိမရှိတော့ဘူးဗျ။မရှိတော့တဲ့အတွက် तू ဆက်ပြီးတော့ပဲဒီခုနကအဆောင်ဖြတ်ပြီးတော့ရရှိတဲ့လုပ်ငန်းတွေကို तू လုပ်ချင်တော့လုပ်နေတယ်။လုပ်နေလို့ရနေတယ်ဆိုရင်လည်းပဲတကယ်တော့ तू ရနေတာမဟုတ်တော့ဘူး။ तू ရနေတာမဟုတ်တော့ပေမဲ့လို့ तू က तू ရနေတယ်လို့ထင်နေရ။ဥပမာပြောအောင်မယ်ဖုတ်ဝင်နေဆိုတာမျိုးပေါ့ဗျာအပဝင်သွားတာပေါ့တို့တို့ဖုတ်ဝင်နေဆိုတဲ့ဟာလဲအောက်ပြေရောက်မှာပဲအတော်များများကြားရတယ်ဗျာဒီအညာကတော့အပြင်ဖုတ်ဝင်နေဆိုတာရှားရှားပါးပါးပဲကျုပ်ခင်သိပါတယ်အောက်ပြေမှာတော့ကျုပ်နေနေတဲ့ခြံသားဝန်းကျင်ကလူတွေနည်းနည်းလေးနေမကောင်းတာကြာသွားရင်တော့တည်ရင်တည်မတည်လို့ရှိရင်ဒီသူ့ကိုပြုစုရတဲ့လူတွေလဲညှိငွေသွားတဲ့တူပါတယ်သူ့ဖုတ်ဝင်နေဆိုပြီးတော့ပြောကြတော့တာဗျာတခါတည်းဒီသူစားတာကိုပဲဖုတ်ဝင်နေလို့ဒီသူလှုပ်ရှားတာကိုပဲဖုတ်ဝင်နေလို့ဒီသူကသူ့ကိုကြိုက်ထားသမှာထိထားသမှာနှိပ်ပေးသမှာ ਨੇ ပြောတာကိုပဲဖုတ်ဝင်တယ်သွေးစုပ်ဖုတ်ဆိုပြီးတော့
အဲ့လိုမျိုးပြောတော့ဟာကျုပ်ပြန်တော်တော်စိတ်ညစ်မိတယ်ဗျာအဲ့ဒါကိုတခါတဲ့အောက်ပြည်ကငါတို့အညာပြည်တယ်မြန်ပူညံ့သွားပါလားပေါ့တစီတရေတွေကတဲများတာပါလားနဲ့အဲ့လိုမျိုးကျုပ်အောင်းမိမိတယ်ဒါအကြောင်းဆက်လို့ပြောတာပါဆိုလိုတာကတော့ခင်ဗျားတို့ဖုံးဝင်တာအကြောင်းပြောတာကတော့အဲ့ဒီဖုံမျိုးမဟုတ်ဘူးအဲ့ဒီဖုံနဲ့တော့ရှင်းရှင်းပဲခင်ဗျားတို့ကခုနကကာယကံဝစီကံမနောကံလို့ဆိုရဲဆောင်းထားမဲ့အရာတွေကိုပြက်ပြားသွားပြီလို့ဆိုလို့ရှိရင်ခင်ဗျားတို့မဟုတ်တော့ဘူးじゃနော်ခင်ဗျားတို့ဖုတ်ကောင်ဖြစ်သွားပြီလို့ဒီလိုပြောရမယ်ကိုကကာယကံဝစီကံမနောကံပြက်ပြားသွားပြီလို့ဆိုရင်ကိုမဟုတ်တော့ဘူးဗျကိုကကာယကံဝစီကံမနောကံနေကောင်းမွန်ပြီးနေရင်တော့ကိုကိုကိုပိုင်တာပေါ့ကိုကကာယကံဝစီကံမနောကံမှားပြီလို့ဆိုကြပါစို့ကိုကလူတယောက်လိန်ထားတယ်လိန်သားခံရတဲ့သူကနေကိုယ့်အလိန်ကိုခေါ်လိုက်လို့ရှိရင်ကိုယ်ဘယ်လိုလုပ်အောင်လဲမျက်စိလေးကလေးကလေးနဲ့ခန်းနေရတော့မှသူပြောသမျှပဲကိုကခန်းနေရတော့မှာဗျကိုလိန်သားကြီးကိုသူပြောပြီသူဖော်ပြီဗောသူဖော်ပြီဆိုတော့ကိုကလည်းလိန်မိတဲ့သူဆိုတော့ဘယ်လိုမှပြန်ပြီးတော့အဖတ်ထည်လို့မရဘူးသူပြောသမျှပဲကိုနေရတော့မှာတော့ကိုမပိုင်တော့ဘူးကိုမပိုင်တော့ဘူးဆိုကြတဲ့ကကိုမဟုတ်တော့ဘူးလို့ပြောရမှာဗောကိုမဟုတ်တော့တာကိုခင်ဗျားတို့လက္ခဏာကြီး၃ပါးတွေထဲမှာကြားဘူးတဲ့စကားနဲ့ပြောရင်အနတ္တဖြစ်သွားတာလို့ပြောရမှာဗောအနတ္တရောက်သွားတာလို့ပြောရမှာပေါ့အနတ္တဆိုက်သွားတာပေါ့ဗျာအနတ္တဆိုတဲ့စကားကငါမဟုတ်ဘူးလို့ပြောတာအတ္တဆိုတာငါအနတ္တဆိုတာငါမဟုတ်ဘူးအတ္တဆိုတာငါဆိုတော့နာတားလိုက်တဲ့အခါကျတော့အနတ္တလို့ဖြစ်သွားပြီးတော့ငါမဟုတ်ဘူးလို့ပြောတာပဲဟောကိုမဟုတ်တဲ့ဟာဆိုရင်တော့ပြောမစင်လူဟာကိုလို့ပြောရတယ်ဒီထဲထဲမှာကိုမဟုတ်တဲ့အနေထားကြီးတစ်ခုကိုကိုယ်လည်းဝင်သွားပြီဆိုရင်ဖုံးဝင်သွားပြီလို့ပြောရမှာပေါ့ဗျာဒါကြီးอ่ะအဲတကယ်ကိုဒါပြောကကြီးဝင်သွားတာဗျာအဲဒီလိုမျိုးပြောကကြီးဝင်သွားတာကိုသိတော့မတိတဲ့သူကတော့ပယောဂကလည်းနောက်ထပ်ထပ်ပြီးသားနေတာပဲဗျာသူကလည်းပဲအာဒီလိုယူနာဒီတရားပြက်ပြီးရလိုက်တဲ့ဟာမျိုးကိုယ်နှုံနှလုံးအဆောင်အနေပြက်ပြီးတကလားရလိုက်တာမျိုးတော့ဖြင့်နောက်ထပ်ရကျင်မှသေးတယ်ဆိုပြီးတော့အဲ့လိုပဲနောက်ထပ်ထပ်ပြီးတော့ကိုယ်နှုံနှလုံးကိုဖြက်ပြီးတကလားရအောင်မသူကလှုပ်ပြီးလို့ဆိုရင်အဲ့ဒီရအောင်လှုပ်တာကိုယ်ကလှုပ်တာမဟုတ်ဘူးဗျာဖုတ်ကောင်ကလှုပ်တာလို့ပြောရမှာကိုယ်လည်းပူးထားတဲ့ဖုတ်ကောင်ကလှုပ်တာလို့ပြောရမှာရပြီလို့ဆိုတော့လေကိုရတာမဟုတ်ဘူးဗျာအဲ့ဒီဖုတ်ကောင်ကရသွားတာလို့ပဲပြောရမှာဟုတ်ကောင်လို့နာမည်တိုက်တာကတော့နာမည်ပဲမှတ်ပါပယောဂကောင်ပေါ့ဗျာပြောကြမယ်ဆိုဟိုကျုပ်ဝန်းကျင်နာမှာဖြစ်တဲ့ဖုတ်ကောင်ဆိုတဲ့ဟာနဲ့နည်းနည်းရောရောနေလို့ကျုပ်ကလည်းဖုတ်ဖြစ်သွားတယ်လို့ပြောရမှာပေါ့ဒါအဲအဲ့ဒီလိုမျိုးလို့ပယောဂကောင်ကရတာမျိုးဆိုတော့ပယောဂကကိုမမဟုတ်တာဆိုတော့နောက်ထပ်လှုပ်လို့ရတာတွေကလည်းကိုရတာမဟုတ်ဘူးကြာတော့ရတာတွေကအများကြီးအများကြီးဖြစ်ပြီးတော့နေနေပြီဆိုတော့ဒီရတာတွေအများကြီးကနေပြိုလဲပြီးကိုပြိပြီးတော့နောက်ဆုံးပြီးတော့ကိုသေးသွားတာပေါ့ဗျာအဲ့ဒီအနေအထားအထိရောက်တတ်ပါတယ်ပေါ့ဒါကြောင့်မလို့လည်းပဲအမတူပါမိညတိဘာလောလို့ဆိုတဲ့ဟာမျိုးလိုပဲလူမိုက်တရားတဲ့တခါတည်းမကောင်းမှုကိုလုပ်တဲ့အခါမှာတဲ့မကောင်းမှုကအကျိုးမပေးခင်တော့ပြားကြီးလူချိုးနေတဲ့ဟာကလေးကိုသူတို့ကမိန်နေကြတာပေါ့ဗျာအဲ့ဒီလိုမျိုးလိုပဲတကယ်တမ်းဆက်ဆက်ရှာရှာခါခါတီးတီးမကောင်းမှုကလည်းအကျိုးပေးပြီလို့ဆိုတော့ခံတော်လို့ဆိုပြီးတော့တခါလဲလူတွေကိုဒီလိုမျိုးပြောရတယ်အဲ့တော့အဲ့လိုမျိုးလိုကိုယ်တစုံတစ်ခုကိုလှုပ်ဆောင်ထားလို့မို့လို့ဖြစ်ပွားနေတဲ့အရာရဲ့ဒါမကောင်းမှုမကောင်းမှုနဲ့အတိုင်းထွာအတိုင်းအပိအပြင်ကျွတ်တော့ကနေပြီးတော့တိပီနေကြရမယ်မကောင်းမှုနာဟုတ်မကောင်းမှုမူလို့ဆိုတဲ့အတိုင်းတခါတဲ့အပိအပြင်တိပြီးတော့မနေဘူးလို့ဆိုလို့ရှိရင်ကတော့ဒါကြီးထက်ကထက်ကလုံမိနေမှာပဲပေါ့အခုတော့အာတို့ကိုယ်တော့နှလုံးဆောင်ရရမယ်အရာတွေကိုမဆောင်နိုင်တဲ့အတွက်ဒါတို့ဒီဟာပေါ်မှာตายရတယ်ဆိုတာလေဒီตายရတာအကြောင်းတခါတို့ဆက်ပြီးတော့လုံဒီမကောင်းမှုကိုလုံလို့ရှိရင်လေဒီမကောင်းမှုလုံချင်းကြောင့်ရရှိတယ်ဟာလေတို့ရတာမဟုတ်ဘူးလို့ဒါမျိုးအထိပြီလို့ဆိုတော့သူကနေပြီးတော့ဒီမကောင်းမှုကိုလှုပ်ခြင်းနဲ့ဒီအဆောင်ကိုလွတ်ချပြီးတော့လှုပ်ဆောင်ရမယ်အရာတခုကိုလှုပ်ခြင်းနဲ့စိတ်မရှိတော့တမှုရိယကွာပြီအဲဒုက္ခကိုတိတဲ့အခါကျတမှုရိယကွာတမှုရိယကွာတော့ဘာဖြစ်တယ်လဲအဲ့ဒီဒုက္ခမျိုးကိုဘယ်လိုမှမလုံမိတော့ဘူးလို့ကျွတ်တူဒီလိုပြောရမယ်ဘယ်လိုမှမလုံမိတော့တာကိုဘယ်လိုပြောရမယ်ဆိုတော့និရောဓာလို့ကျွတ်တူကပြောရမယ်အဲ့ဒါလို့ဒုက္ခကိုတိတာရဲ့ဒုက္ခတိတဲ့အတွက်တမှုရိယပယ်တာရဲ့သမုဒယပေရာကြောင့်ဒီဒုက္ခပြန်မဖြစ်ဘဲနဲ့និရောဓဆိုက်တယ်လို့ဆိုတာရဟာဒါတွေကတကယ်တစ္ဆာအမှန်နေပါလို့ဒီလိုပြောရမယ်အဲ့ဒါလို့និရောဓဆိုက်အောင်အတွက်ဒုက္ခကိုသိဖို့ရံဘာလို့ရမတုံးလို့ဆိုတဲ့အခါကျတော့တကယ်တို့ပြုတ်နေတဲ့ကိုယ်နှုံနှလုံးအမှုတွေဟာတော့ဖြင့်ဘယ်လိုအကျိုးကိုဖြစ်စီတယ်လဲဘယ်လိုအပြက်အကျိုးကိုပြက်စီတယ်လဲဒီကိုယ်နှုံနှလုံးนี่ပြက်တဲ့အတွက်ကောဘယ်လိုအကျိုးကိုဖြစ်စီတယ်လဲဘယ်လိုအကျိုးပြက်မှုကိုဖြစ်စီတယ်လဲလို့ဆိုတဲ့သူ့အတိုင်းထွာမှန်နေအတိုင်းကြည့်တာမျိုးမြင်တာမျိုးဆင်ကျင်တာမျိုးကိုလှုပ်တယ်ဗျာအဲ့ဒါလို့လှုပ်တာကိုပညာအဆောင်လို့ရုပ်တော်ကဒီလိုပြောပါတယ်အဲ့ဒါလို့လှုပ်တာလှုပ်ချက်ကလေးကိုခေါ်တဲ့အခါကျတော့မကတစ္စာဆိုတော့ဒီလိုမျိုးပြောပါတယ်အဲ့တော့ဆိုလိုတာကတော့ဖြင့်တို့ကိုယ်နှုံနှလုံးနေဆောင်ထားရမယ့်အရာတွေကိုမဆောင်မိလို့တို့ဒုက္ခရောက်တာအကြောင်းကိုတို့ပိုင်ပိုင်ချာချာပြတ်ပြတ်သားသားလိမ့်ပတ်လဲအောင်သိအောင်လှုပ်တာဟာတော့ဖြင့်တို့ပညာ
ဘိဗတ်လေအောင်ကြည့်တာဟာဆိုတို့ပညာအဲ့ဒီလိုပညာဟာကိုတစ္ဆာနဲ့ပြောတော့မေဃတစ္ဆာအဲ့ဒီမေဃတစ္ဆာဖြစ်တဲ့အတွက်ဒုက္ခတစ္ဆာကိုသိတယ်ဒုက္ခတစ္ဆာသိတဲ့အတွက်သမုဒယတစ္ဆာကွာတယ်သမုဒယတစ္ဆာကွာတဲ့အတွက်និရောဓတစ္ဆာဆိုင်တယ်និရောဓတစ္ဆာဆိုင်ပြီးဘာဖြစ်သေးတုံးလို့နောက်ထပ်မမေးနဲ့ဒါလွန်သွားပြီလို့ပြောရမယ်និရောဓလို့ဆိုတဲ့တို့မှာကိုယ်နှုံနှလုံးတန့်စင်မှုတွေအစဉ်တအားရတို့ဖြစ်နေပြီလို့ဆိုရဲငါတို့ဘဝမှာဒီတဲ့ငြိမ်းချမ်းစရာဆိုတာမရှိတော့ဘူးလူဘဝမှာလည်းပဲအသွွန်ဆုံးအလိုရှိရမယ့်အရာကငြိမ်းချမ်းတာပဲငြိမ်းချမ်းတာအပြင်ငြိမ်းချမ်းတာပြီးတော့ဘာဖြစ်သေးတုံးဆိုတာမမေးကြနဲ့တော့လူဘဝရဲ့အလိုရှိအဆုံးအရာဖြစ်တဲ့အတွက်အလိုရှိအဆုံးအရာဖြစ်တဲ့အတွက်နိဗ္ဗာန်ဆိုတဲ့အရာလွတ်မြောက်တာငြိမ်းချမ်းတာအဲ့ဒီအရာကြီးကိုရောက်တဲ့အဆင့်အထိပစ္စာတရားကိုရောက်အောင်ခင်ဗျားတို့ကအဋ္ဌဉာဏ်ပညာအဆောင်ကိုလည်းပဲဆောင်စွန်းကြပါဆောင်ကြပါလို့ဒီလိုပြောရမယ်အဲ့တော့ခင်ဗျားတို့အဆောင်ဆိုတဲ့အရာတွေဟာတော့ရှင်ခင်ဗျားတို့စီကနေပြီးတော့အပြည့်စုံဆုံးပညာအဆောင်အထိရောက်အောင်ဆောင်ပြီလို့ဆိုရင်ဘယ်တော့မှမပြတ်တော့ဘူးလို့ပြောရမယ်ခုနကတော့လုံဝန်းတဲ့အရာတစ်ခုကိုမြင့်မောက်တဲ့အရာကြီးပြင်းရှိတဲ့အရာကိုလှိမ့်တင်လိုက်ရင်လှိမ့်တော့မယ်တက်လိမ့်မယ်လှိမ့်အားကုန်လို့ရှိရင်ဖြင့်ပြန်ကျလာလိမ့်မယ်လို့ကျွတ်ကပြောခဲ့တယ်အခုပညာအဆောင်အထိအဆောင်၃မျိုးရှိတဲ့ထက်က၃မျိုးလုံးကိုခင်ဗျားတို့ကဆောင်မိသွားကြပြီဆိုရင်တော့လှိမ့်တင်လိုက်လို့ရှိရင်လှိမ့်တင်တဲ့အတိုင်းပဲတက်သွားလိမ့်မယ်အဆုံးအထိရောက်ပြီလို့ဆိုတော့ပြန်လှိမ့်ခြင်းစရာဘင်းကလည်းမရှိတော့ဘူးဆိုပြန်လှိမ့်ခြင်းမူသူကဟောသူတင်လို့တင်နေရောက်တဲ့နေရာမှာပဲသူရက်လိမ့်မယ်လို့တို့လို့ဆိုလိုပါတယ်အဲ့တော့ဒီအဆောင်တွေကိုခင်ဗျားတို့ကတဝက်တစ်ပြက်တင်ဆောင်မနေကြပါနဲ့နောက်ဆုံးပိတ်တစ္ဆာတိတယ်လို့ဆိုတဲ့အရိယတစ္ဆာတိတယ်လို့ဆိုတဲ့အဆင့်အထိခင်ဗျားတို့ကဆောင်ကြပါခင်ဗျားတို့ကလည်းဗုဒ္ဓဘာသာတွေဖြစ်တဲ့အလျောက်ဗုဒ္ဓဘာသာတွေကိုမြတ်စွာဘုရားကဟောခဲ့တာကလည်းပဲဒီနောက်ဆုံးပိတ်အဆောင်ဖြစ်တဲ့အရိယတစ္ဆာစီအထိဟောကြားခဲ့တာဖြစ်ပါတယ်။သူဘုရားဖြစ်နေဖြစ်တာကအရိယတစ္ဆာကိုဟောပြောဖို့အတွက်ဘုရားဖြစ်ဖြစ်တာလို့ဒီလိုမျိုးပြောခဲ့ပါတယ်။အဲဒီလိုဆိုတော့ကျွတ်တို့ကအရိယတစ္ဆာစီအထိခင်ဗျားတို့ကလည်းပဲနှလုံးသွင်းနိုင်အောင်အထိကိုယ့်ကိုယ်ကိုကြိုးစားပေးကြပါလို့ဒီလိုပြောရမယ်။အဲ့လိုမျိုးအရိယတစ္ဆာအဆောင်ထိတာပညာအဆောင်ထိတာခင်ဗျားတို့ကဆောင်နေကြပြီလို့ဆိုရင်ဟိုတိလအဆောင်တမာတိအဆောင်တော့ဆောင်နေတော့ကတော့ဆောင်ပြီးလွတ်လိုက်ရင်ပြန်ပြတ်သွားပြန်ပြီဆောင်ပြီးလွတ်လိုက်ရင်ပြန်ပြတ်သွားပြန်ပြီဟောအဆောင်၃မျိုးရဲ့အထုအထိပ်ဖြစ်တဲ့ပညာအဆောင်ထိများခင်ဗျားတို့ကတိလအဆောင်တမာတိအဆောင်ပညာအဆောင်ဆိုတဲ့ဒီအဆောင်၃မျိုးကိုဒါဆောင်မိသွားပြီဆိုရင်တော့ခင်ဗျားတို့ကဘယ်တော့မှမပြတ်တော့ဘူးလုံးဝသေတပံတက်တဆုံးညီချားနဲ့လူတွေအဖြစ်နဲ့ရွှေရွှင်ကြီးကြီးပျော်ပျော်မွေ့မွေ့နေနိုင်ကြတော့မယ်လို့ဒီလိုမျိုးပြောရပါမယ်။ဒါကြောင့်ဒီအဆောင်တွေကိုခင်ဗျားတို့ကအဆောင်မှန်သိသိဆောင်ကြပါ။ဓာတ်လုံးကိုဆောင်ကြတာအင်းကိုဆောင်ကြတာလက်ခွဲကိုဆောင်ကြတာဆေးဝါးကိုဆောင်ကြတာဆိုတဲ့အဆောင်တွေဟာကိစ္စတစ်ခုလောက်ကိစ္စနှစ်ခုလောက်ပဲအ ਨੇ ပါလူမှုကိစ္စမှာပြီးတာဖြစ်ပါလိမ့်မယ်။ဟောဒီဖျားပေးတဲ့အဆောင်ကတော့ခင်ဗျားတို့ဘဝရဲ့အထွတ်အထိပ်ဆုံးရယူစရာအထီးခင်ဗျားတို့ကိုပေးပါလိမ့်မယ်အဲ့ဒါလို့ဖြစ်တဲ့အတွက်တရားလို့ဆိုတဲ့အရာတော့ဖြင့်တို့ဘုရားကနေပြီးတော့အဆောင်ဆိုပြီးတော့ပြောခဲ့တဲ့စကားဖြစ်တယ်တရားကိုတရားဆိုတဲ့နာမည်နဲ့ပဲသိမှာဆိုတာတဲ့အဆောင်ဆိုတဲ့နာမည်အထီးတို့သိမယ်ဒီအဆောင်ဆိုတဲ့နာမည်တို့သိုံတော့တာမကဘဲနဲ့ဒီအဆောင်ဆိုတာဘာ၄ဖြစ်တယ်ဒီအဆောင်ဆိုတာဘယ်လိုဟာ၄ဖြစ်တယ်လို့ဆိုတာလည်းတို့သိအောင်လုပ်မယ်ဒီဆောင်ဆိုတာဘယ်လိုဟာ၄ဖြစ်တယ်ဆိုတာသိုံတော့တင်တော့မကဘဲနဲ့ဒီဆောင်တွေကိုမတို့ကိုတိုင်ကိုယ်ဒီလက်ရောက်ဆောင်မိတဲ့အဆင့်ဒီတို့လုံးမယ်လို့ဆိုတာမျိုးခင်ဗျားတို့အခုဟောပြောတဲ့တရားဓမ္မကဒီအဋ္ဌဉာဏ်စီအဖြစ်ပွားနိုင်ကြပါစေလို့ယောက်ကနှလုံးထားပြီးတော့ဒါဟောပြောလိုက်တာဖြစ်ပါတယ်ခင်ဗျားတို့ကလည်းပဲအဲ့ဒီအဋ္ဌဉာဏ်အဖြစ်ပွားနိုင်အောင်ဒါလိုလားကြပါလို့ဆိုတဲ့အကြောင်းကိုကျုပ်တို့ပြောဆိုပါတယ်ဒါကိုခင်ဗျားတို့ကလိုလားနိုင်ကြတယ်ဆိုရင်ကျုပ်တို့ဟောပြောတဲ့ဟာကလေးကို၃ချိန်လောက်သာဓုခေါ်ပြီးတော့ပဲကျုပ်တို့ပြောဆိုချက်ကိုညီကုန်းချုပ်ပေးကြတော့သူ Thank you.